Alombe, then starting now. Then I'm starting him, the eye by Shimpede Piashia, a mother that own genius of the Shiko Buzo, whom your man shall crocha basso. Namo Tanda Bhagavato Arahato Dhamma Dhammo Tanda Namo Tanda Bhagavato Arahato Dhamma Dhammo Tanda Namo Tanda Bhagavato Arahato Dhamma Dhammo Tanda Nandu Dinanamyado, Milava, Dinit Natao, Nasadakune, Don Labai, Don Yet. Patan, then needed a chema Kusuin, Aramana Dati, Aramana BC Yonibabi, Aramana BC Yodakama, Musi, Na Nakon, Shia, Gone, but the Bido, Shilare, Ayo, Peter a Tui, ne but the Bi, Shilare, Ayongo, Mbini Bale. Nega Denaga, Kudo, Lobida Pogo de Yao, a Dui, Mandoyen, Kudo, Pitago, think about it. Kudo, Kudo, Pibon, Kudo, Shaw, Kudo, Pibon, think at it. Talebe, Kulo, Kere, Kudo, Nebadebi, Mamagan, Dui, Nine, Pogo, Dui, Kudo, Piampite. That's in Mamagan, do the Pogo, Kudo, Piampite, Soro. A dream Mare Bogoa, a good Pitabo. Raja, Piaching on the Bido. Landman shot a Bogori, Domoho, Naban Key Lango, shot lunch in a Bogori. Lotte Kudo never debi, a Kudo Mapian, Mamman Gangan, doing a post of it all, Megan Shibago, Lampia, big hair party. Tabi met Tiago, Manapura ye. Nabida Diago, a though Machata Yega, Ludio ye a twigo, Madwa Sitate. Many of the Kudo, looked at Boko Dre, and Twitter Kama, Dream my Kudo Pita, okay, Dine Lokanaga Kudo, a dream Mare Kama, a Kudo, Shipon on the Biame, Talebe Yan, Dama, Araba, Ye Dama, Obed Sandibe. Could Twitter Poma. A town the other, Pianwara, no? As we look Heraga Kudo. Tui meet Jaga Akudo. Young as me Kudo Akudo. You know, Upani the BC Lego Nene Anguji, no? Burima, Kutalan Jama, Pesimana, A Kutalanan Jamana. K then see Luram Hobo. K then see Susagaya. A tree ma de Ogodri, a good pit. A tree man of good Bogoria, good pit. Aja K then see Ludam Hobo, Lut chode of your and everyone hobo, somebody. As you know, good though Lodan man be me, I go to Pieter Sodrago, Panet de Piamale. The Pesiani de Mara, Yen de Araba, Ye de Obezanti, Seda Sedigan Tema, Te Dema, Te than Demanam, Aramana Bisina Bisio, so Babare. As though Seda Sedigan Jama, say Sedidia pitted. And look at Kama, Passet Pimle. Pango, I will be Passet Pimle Surago, Pinya Waraga, the same tabit of Punyane. Kudalon Demo, Akudalana, Jamanda, Aramana, Pisina, Pisio. Kudugo a town jubido.
အတွေးမှားခဲ့မဲ့ဆိုရင်အာကုသိုလ်ဖြစ်တတ်ပါတယ်တဲ့ဘယ်ဟာတွေကအာကုသိုလ်ဖြစ်စေနိုင်တာလဲအဲ့မှာသူကတစ်ခါထပ်ပြောတယ်ဒါနံတတ္တဝါဒါနံတတ္တဝါဒါမနေ့ကလည်းသင်တဲ့မှာပါပြီးသားဟုတ်ပြီနော်နောက်တစ်ခုလာမယ်သီလံသမာဓိရိတ်တော်ဥပဒရာကမံကတ္တဝါဥပဒထာကမံကတ္တဝါဒီကြီးကမှန်တယ်ခေါင်းလုံးဘာဖြစ်လို့လဲလောက်တဲ့အလုပ်ပြောတာလေလောက်တဲ့လောက်တော့မှန်တော့ပဲဒါပေမဲ့တွေးတယ်တွေးမှားသွားတာသူပြောတယ်ပြန်ပြောတဲ့အခါမှာမနေ့ကနဲ့တူတော့ဘူးမနေ့ကတံပိဿဝကတိကုသိုလ်ပဲပြန်ဆင်ရှင်းတာနော်ဒီနေ့ကျတော့မဟုတ်ဘူးကုသိုလ်ကအကုသိုလ်ဖြစ်တယ်ဆိုတဲ့နေရာမှာတဲ့တံလောက်ခဲ့တဲ့အရာကိုအတ္တတိတိအတ္တတိတိနောက်တစ်ခုအဘိနန္တိအဘိနန္တိဟုတ်ပြီပါဠိကိုဘာသာပြန်ကြည့်မယ်ဒါနံဒါနကုသိုလ်ကိုသို့မဟုတ်ပေးမှုကမ်းမှုလှူမှုတမ်းမှုကျွေးမှုကိုဓာတ်တော်လုပ်ပြီးတော့သီလံပါဏာတိပါဒအစရှိတဲ့၅ပါးသီလကိုသမာဓိတော်စောင့်တည်ပြီးတော့ဥပဒရာကမ္မ၈ပါးသီလကိုကတ်တော်ယူပြီးတော့တံအဲ့ဒီဒါနာအဲ့ဒီ၅ပါးသီလအဲ့ဒီ၈ပါးသီလကိုအတ္တတိတာရတယ်အဘိနန္တိတာအားနှစ်သက်တယ်ဟာရှင်ဗျာတာရတာနှစ်သက်တာကိုအကုသိုလ်လို့ပြောမလားဗျာမဖြစ်နိုင်ဘူးအဲ့လိုတွေးမှာပဲအဲ့ဒါကြောင့်ဦးဇင်းတို့အဘိဓမ္မာခြေခံလိုအပ်တာအမှန်ပဲဟုတ်ပြီနော်အဘိဓမ္မာခြေခံဦးဇင်းပြန်လိုက်ရမှာမလိုက်လို့မရဘူးဒါဦးဇင်းတို့ definition ဖွင့်ရမှာအတ္တတိတာရတယ်တဲ့ရှင်ဗျာကုသိုလ်လုပ်တာကိုပြန်တွေးပြီးပြုံးနေတာပဲဘာဖြစ်လို့အာကုသိုလ်လို့ပြောတာလဲဦးဇင်းတို့ကတွေးတဲ့အခါမှာကုသိုလ်ပဲတွေးရမှာတကယ်တွေးမှာလေတန်ပစ္စဝကတိကုသိုလ်ပဲဆင်ခြင်ရမှာဒါပေမဲ့ကုသိုလ်မဆင်ခြင်ပြီးပဲနဲ့ပြောစရာကိုသွားဆင်ခြင်မိတတ်တယ်တကယ်ချင်းတွေပဲဖြစ်ဖြစ်မိသားစုပဲဖြစ်ဖြစ်ပေါ့နော်ကိုယ်ကကုသိုလ်လုပ်မယ်ဟာတကယ်ချင်းတို့ငါတို့စုပြီးကုသိုလ်လုပ်ကြမှာတကယ်ချင်းတွေစုံနေဆိုပြောစရာကောင်းတာပေါ့ကွာကုသိုလ်ကြောင့်မပြောဘူးပြောစရာကြောင့်တော့ပြောတာအဲ့ဒါတခြားမဟုတ်အတ္တတေတိတဲ့တာရတယ်ပြောတယ်ရှင်မြရဲ့ကုသိုလ်လုပ်တာမပြောရင်ဘာလုပ်မှာမတူဘူးကုသိုလ်ကပြောဖို့လုပ်ရတာမဟုတ်ဘူးသိပြီးလုပ်ရတာအဲ့ဒါဆိုကြည့်မယ်နော်ဒီပါဠိကိုပြန်ဖြတ်မယ်ဒါနတတ္တဝါသီလသမာဓိတော်ဥပဒရကမ္မကတ္တဝါဒါလေးကိုမှတ်ထားပေးမယ်နော်တန်အတ္တတေတိအဘိနန္တတိကိုကျွန်တော်ပြန်ရှင်းမယ်ဘာဖြစ်လို့အာကုသိုလ်ဖြစ်တာလဲဆိုတဲ့စကားကိုကျွန်တော်သိအောင်လုပ်ပေါ့နော်ဒါသိတဲ့နဲ့ရှင်ပြရဲ့ကုသိုလ်ကိုလုပ်တဲ့ကုသိုလ်ကိုတွေးပြီးပြောတာပဲဒါအကုသိုလ်ပြောမှလားပေါ့နော်အဲ့လိုဆိုတော့ကတက်လာမှရှင်ပေါ့နော်တရားဟောတဲ့တရားတွေပြန်ကြည့်ရမှာပေါ့အတာဒီဒီဒီနန္ဒတိဒါနဲ့မြင်သွားတယ်အတ္တဒိဋ္ဌိကตาရယုံအဘိနန္ဒတိကတအားตาရတယ်အဲဆိုအတ္တဒိဋ္ဌိကိုကြည့်တဲ့အခါမှာตาရတယ်ဆိုတဲ့စကားလုံးကခြေနတ္တဝန္တာရာဒီနုတာအဲ့ဒီစကားလုံးကိုပေါ့နော်အဘိဓမ္မာမှာပါတဲ့စကားလုံးနဲ့ဥဒ္ဒနဝန္တာကြည့်ကြအောင်အဘိဓမ္မာမှာပါတာကသောမနတ္တဆိုတဲ့စကားလုံးပါတယ်သောမနတ္တကမဟာကုသိုလ်မှာလည်းသောမနတ္တပါတယ်ပြီးတော့လောဘမူစိတ်၈ပါးမှာလည်းသောမနတ္တပါတယ်လောဘမူစိတ်၈ပါးမှာသောမနတ္တ၄ပါးရှိတယ်ဥပ္ပခ၄ပါးရှိတယ်အဲကြောင့်ဘာဖြစ်လို့အကုသိုလ်ဖြစ်တာလဲဆိုတဲ့စကားကိုသိကျင်နေဆိုရင်သောမနတ္တကိုဒိဋ္ဌိကရတံပြီးကိုကြည့်ရတယ်ဒ
Dati Kada Nambayo Aden Karigashime, Bido, Tatin Karigashime. Adako, Tomnata go, Dedicada, Wibio, Aten Karigata, Karigashime. Tomnata Sura, Wandara, Chinura, Chinanda, Tabojara. Shimbiaye, Udoloda, Wanda Mambo. Young Biandiba. Udoloda, Wandara la, thing in Dindri, Miyaji Shida, Wandara la. Tomoho. Kudoloda Wandarala, Ludu Emiaji Lara Wandarala. Tomo Kudoloda Wandarala, Ludwiga, Kaunita, Lubioda, Wandarala. Coco Biamiva, Ayo Biambura. Ludomiaga. Penguin Lula Bio, John Sound Luda Bio. Hey, John Sound Luda Kudogo to him essa. Any John South Ludonga, Lade Ludwig. Coco, Chimio Dari. Mimi bona ara to dwe mi datတယ်အတွေ့အမတူကိုကိုယ်တို့တွေးတာနဲ့အခုတို့တွေးတာပေါ့နော်ဒါကြတော့အတ္တတတိကကိုယ်တို့မတွေးဘူးကိုကိုလည်းပြန်မေးကြည့်အောင်ခဏကြာတွေးတာသောမနာတာဆိုစကလုံးကတူနေတဲ့တူရဲ့ကိုယ်တို့ထင်မှဆိုလို့ပျော်စရာတွေးတာလားကိုယ်တို့တွေးတာလားဒီတိုင်းပြောရင်နားမလည်မှဆိုလို့သောမနာတာကိုဒီကတည်းကအတင်ခါတကတန်ခါတကလောဘအမှုစက်လို့ခေါ်တယ်Loba Muse. This is a long man. Loba Muse. Loba go chicken my pita. That did not be a good ball. That's a 2 years such a Benjamin. Loba Benjia. Loba and Sanjimega are Loba. Loba Sura, Peda, Kanda, Juida, Muida. Peda, Kanda, Juida, Muida. Tomo. Lojimu Machida. Lojimu Machida go Duidala, Tomoho, Lojimbi, Bionidala. Lodi Lalo, Tomo, Kuya Canago, Jague, Ocho Mu, Tomo Tui O, Tomo Wonji, Sadibi Lalo Piorala. Mejiba, Coco Pia Mejiba. Tegelo da Aloba Lojimu Machibu. Taya de Loba Mashibu Soyi, Kudoda Kama, Badu Pama on Hobo. Badu Baba. The Kaja was no Jombure. The Gariga Navy or La Pene. In the Debio, was holding and Biobio. Sero could I drop Biba? No. As a Sero could I drop Biba? No, do you say Tema? Dati Kata. Tia Yogudua, Tia Yosura, Datibe. Tia Yogudua, Swellende, Tomo, Edilu, Pama, Tomnada, Chinet. As a Lapenda Nava, Sero Pama Bono, Sero Major people. Sero a son of about Tabilati. A machine Ludea of Human in a bono, Sero Lame, Sero Pamelo. A legion, Sero Pam now. Arane. Maybe that out Zeno. Sero Papilapia. Sero Kisashilo, the Chambuara. 2 Lujinala, Sero Lazijana Biamijiba. Lovala, Alovala, Lovala Biamijia. Sero Para Lujine. As the Papilas are not completed at that time. Sero and the Nero Miawabi. Opening a penowaro to Joare, Mapina Jaro, the Joabu, Pidoya. And at the Shamu around Lobabi. Loba Lobio in PC Logimam Hobu. A chinny Kugo, Satama, Logina Leve, Lobabe. Aja Luria Bioramana, given straight kinsa. Logino Bida. Logino Bida along the Lobabe. Logino Bida along the Lobabe. Ara Luria Nam let it do it. Atali Taya de, Chinet, the watcher, there's a globe, Biode Karma. Loba Piba de Lubio, let him draw cat. Who Biode, who Biansina Jipono? Ulude Kama, Badu, Pama Sula, Shidalo. Lude, Lugenese, Shibian. Loba as a Glombian Chili. Loba Mohobu. Lugin Lo Mohobu.
ရှင်ပြားရေဒါနလောက်တာမှမလို့ကျင်တာတော်တော်မိုင်မဲ့လို့ပေါ့အဲ့လိုပြောမှာဒါနလောက်တဲ့အကြောင်းကြောင့်ရလာမဲ့ကြိုးကိုသိပြီးသားပဲဒါနသည်ချမ်းသာတဲ့အကျိုးကိုပေးနိုင်ပါတယ်လို့ပြောပြီးသားဘာဖြစ်လို့ချမ်းသာခြင်းနေရတာလဲအဲ့ဒါလောဘပဲအကုသိုလ်ဖြစ်တယ်လို့ပြောတာနော်ဒုစရိုက်လုပ်တယ်လို့ပြောတာမဟုတ်ဘူးနော်စဉ်းစားဖို့အဲ့ဒါမို့လုပ်တဲ့ကုသိုလ်တွေမှာအကုသိုလ်ပါခဲ့မယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်မဲ့ဖို့နိဗ္ဗာန်ကိုမျက်မှောက်ပြုလို့မရဘူးအပယ်ကြမယ်လို့ပြောတာမဟုတ်ဘူးဒါလည်းဒါလေးတော့နည်းနည်းနားလည်အောင်အဲ့ဒါကြောင့်ငါတို့တွေးလိုက်တဲ့အခါမှာလူဖြစ်ချင်းတယ်နတ်ဖြစ်ချင်းတယ်ဖြစ်ချင်းတယ်ဆိုတာလောဘပဲလေလူဖြစ်တော့မယ်နတ်ဖြစ်တော့မယ်လို့တွေးတာလည်းပဲလောဘပဲလေအဲ့လိုလောဘလေးဖြစ်ရုံနဲ့ပြီးတော့အပယ်ကြတော့မှလားလို့ထင်အောင်ထင်နေမှာမဟုတ်ဘူးဒုစရိုက်လုပ်နေတာမဟုတ်ဘူးဒါပေမဲ့ဒုစရိုက်ကိုတော့ဥဒ္ဒရာမျိုးမဖြစ်စေနဲ့ဒုစရိုက်ဥဒ္ဒရာမျိုးရှိလာနေမယ်နောက်ထပ်ပြောတဲ့ထဲမှာပါလာမှာပေါ့နော်အခုဒုစရိုက်ဥဒ္ဒရာမဟုတ်ဘူးလူချင်းမှုကိုဥဒ္ဒရာဒါကြောင့်လူချမ်းသာဖြစ်ခြင်းတယ်နတ်ချမ်းသာဖြစ်ခြင်းတယ်နောက်ထပ်လာမယ်ရာဂောဆိုတာအဲ့ဒီရာဂောလာပြီဆိုရင်နောက်တစ်ခုဦးဇင်းတို့ဥပမာတစ်ခုပြရမှာပေါ့နော်အဲ့ဆိုရင်ကိုယ်တိုင်ဒါနလုပ်ခဲ့ဖူးမှာပါဘယ်လိုလုပ်တယ်လဲဆိုတာကိုကိုသိဆုံးတယ်ဘယ်လိုပုံကုံမျိုးမှလှူခြင်းတာဆိုတာမျိုးရယ်ပြီးတော့အဲ့လိုလှူရတဲ့တွေ့အဲ့ဒီပုံကုံမျိုးကိုလှူရတဲ့ကျင့်တတ်တယ်ဆိုတာရယ်တကယ်အာလောဘဆိုတဲ့စေတနာတစ်ခုဟာပုံကုံမှမရွေးတာတထောင်စားလှူလဲပဲဒီစိတ်ပဲဘုရားလှူလဲပဲဒီစိတ်ပဲသုံးနာသားကိုဉာဏ်တမ်းပြအသင်္ခါရိကဆိုတာကဘုရားလူမှဖြစ်တယ်လို့ပြောတာမှမဟုတ်တာတထောင်သားလူလည်းဖြစ်တာပဲလေဒါပေမဲ့လောဘကြအဲ့လိုမဟုတ်ဘူးကိုကြိုက်တဲ့လူကိုချစ်တဲ့လူလူမှလောဘဖြစ်တာမကြိုက်တဲ့လူလှူတဲ့အခါမှာဆိုလောဘဖြစ်မှာတော့ဘူးဒေါသပါမမသိပါလာတတ်တယ်အဲ့ဒါလောက်တာကကုသိုလ်ပဲတဲ့ဒါပေမဲ့တွေးတဲ့အခါမှာဖြစ်တာကအကုသိုလ်ဖြစ်တတ်တယ်တဲ့အဲ့ဒါအတွေးမမှားစေနဲ့အဲ့ဒါဥစဉ်တို့လှူတဲ့အခါမှာပေါ့နော်ပင်တုံးကတော့မျက်နှာကိုကြည့်ပြီးပင်ရပါတယ်။ဘာကြောင့်လို့ဆိုတော့မျက်နှာကြည့်ပြီးမပင်ရင်တတ်တာဖြစ်ချင်မှဖြစ်တာမျိုး။ဟောလှူတဲ့အခါမှာကျတော့မျက်နှာမကြည့်နဲ့တော့။ဘုန်းကြီးဆိုတော့သင်္ကန်းကြည့်ပါနော်။လူဆိုရင်ကိုကျင့်တရားကြည့်။ရှင်ပြရဲ့ကိုကျင့်တရားမှမရှိတာတချို့မေးလိမ့်မယ်။လူလို့ကြည့်ပေးလိုက်။သူလို့မကြည့်ပါနဲ့။လူနဲ့သူကမတူဘူးသူဆိုတာ personal တခုခုကိုရွယ်တာလူဆိုတာက general လူသားအလုံးကိုရွယ်တာအဲ့ဒါသူဆိုရင်ဒိဋ္ဌိလာလိမ့်မယ်လူဆိုရင်ဒိဋ္ဌိပြုတ်သွားတယ်ဒီတိုင်းပဲဘုန်းကြီးလိုတွေးရင်ဒိဋ္ဌိလာတတ်တယ်သံဃာလိုတွေးရင်ဒိဋ္ဌိပြုတ်တတ်တယ်ဒါပေမဲ့ဥစဉ်တော်မှာလောဘရှိတဲ့တွေ့သူပဲတွေးတယ်သံဃာမတွေးဘူးငါဖုန်ကြီးပဲတွေးတယ်အဲ့ဆိုတော့လေလှူလိုက်ရတာကုသိုလ်ဘယ်တော့မှမတွေးဘူးဆယ်တော်ကြီးလှူလိုက်ရတာဝန်တာလိုက်တာဆယ်တော်ရကုသိုလ်မှမဟုတ်တာနားလည်ဖို့နော်ဒီမဲ့ဒါနံဆိုတာပါဠိပြောက်သွားပြီပေါ့နော်ဒါနံတက်တော်ဆိုဒါနံမှာဥစဉ်အရာကောက်တဲ့အခါမှာအာလောဘစေတနာကိုကောက်တယ်ဥစဉ်တို့ကတွေးတဲ့အခါမှာအာလောဘပေးတဲ့ကုသိုလ်ကိုမတွေးဘူးအလှခံပုဂ္ဂိုလ်တော့တွေးတာဒါကြောင့်မို့ဆယ်တော်ကြီးပဲဆယ်တော်ကြီးလှူလိုက်ရတာအမလေးဝန်တန်လိုက်တာလုံးတော့ကတော့ကုသိုလ်ပဲပဲဆယ်တော်ကြီးလှူလိုက်ရတာဆိုတော့ပါလာလေအတ္တဒေတိတဲ့လောဘဖြစ်တယ်ကြုံဘူးမှာပေါ့နော်ဒီတိုင်းပဲဘုရားကိုလေရှိတော်ဘုရားနဲ့ဟိုဘက်မှာမဟာဝိဇ္ဇာကိုသွားပြီးလှူတာကိုခေါင်းထဲမှာတိတ်ထည့်ပြီးမပြောဘူးရွှေတော်ဘုရားမှာရွှေကြရတာသူတို့ပို့ပြောတယ်ရွှေတော်ဘုရားတော့မဟာဝိဇ္ဇာတို့ဆိုတာကပညာလေးဗျာဦးဇင်းတို့ကဂုံတော်ပဲကြည်ရတာမျိုးပုံတော်မကြည်ရဘူးအဲကြောင့်ဘယ်ဘုရားမှာလှူရတာကျင့်လိုက်တာဘယ်ဘုရားမှာလှူရတာကျင့်လိုက်တာဆိုတာဒိဋ္ဌိသမဏတာဖြစ်စေတယ်လေဦးဇင်းတို့ဘယ်ဘုရားလို့တွေးစရာမလိုဘူးကုသိုလ်လုပ်ရတာကောင်းလိုက်တာအဲ့လိုတွေးရမှာအဲကြောင့်အာယုံကမတူဘူးပေါ့နော်အနားမှာမရှိတော့လဲပြမေးရတာခက်တော့ခက်တာအာယုံမတူဘူးဦးဇင်းတို့ကကိုယ်တို့အာယုံမှာတွေ့ရမယ်
အာကုသို့ဖြစ်စေတဲ့အာရုံမတွေ့နဲ့ဆိုပါစို့ဖုန်းရဲ့သင်္ကန်းလှူတယ်သင်္ကန်းလှူတဲ့ကုသိုလ်ပဲတွေ့ရမယ်အလှူခံပုဂ္ဂိုလ်ဘယ်သူလဲဆိုတွေးနေစရာမလိုဘူးအလှူခံပုဂ္ဂိုလ်သွားတွေးတိုင်းသောမနတဒေတိကတတံပြုဖြစ်တတ်ပါတယ်အဲ့တော့ဘာဖြစ်လဲအတ္တဒေတိကြုံမှုမှာပေါ့နော်ဆရာတော်၅ပါးထိုင်နေတယ်အဲ့ဒါမှကိုကြည်ညိုတဲ့ဆရာတော်ပေါ့နော်ပါလိမ့်မယ်အဲ့မှာလူ9ယောက်ကနေပြီးတော့တလဲစီ9ယောက်သွားကတ်တာမျိုးရှိတယ်အဲ့ဒီမှာကိုစိတ်ထဲမှာတော့ဘယ်ဖုန်ကြီးကိုမှကတ်ချင်တယ်ပေါ့ဒါနာလှုပ်ချင်တာလားအဲ့ဒီဖုန်ကြီးနာကတ်ချင်တာလားမေ့ကြည့်ပါအဲ့လိုပြောမှဒက်ပေါက်တော့မှာအဲ့ဆိုရင် तू ကအလှည့်ကျသွားတဲ့အခါမှာကံကောင်းကျင်တော့ကိုလူချင်းတယ်ပေါ့လေလူချင်းတဲ့ဖုန်ကြီးနဲ့ကိုနဲ့တက်သွားတွေ့တာစိတ်ထဲမှာပြောနေတာသောမနတာပဲအဲ့တော့ဘာခေါ်အတ္တဒေတိဘောကြနေတာတကယ်ဘယ်ဘုန်းကြီးပြလှူတာဒါနပဲလေဒါပေမဲ့စိတ်ထဲမှာမရဘူးနော်လောဘမရဘူးဘာလို့လဲ select ရွေးတယ်ဒါကြောင့်မို့ဒါနလုပ်တဲ့နေမှာဒါနကိုရွေးစရာမလိုပဲနဲ့ဒါနတိုင်းလုပ်ရင်ကုသိုလ်ဖြစ်တယ်ဒါနလုပ်တဲ့အခါမှာပုဂ္ဂိုလ်ရွေးလိုက်ရင်အကုသိုလ်ဖြစ်တယ်လုပ်တာကဒါနဖြစ်တာကအကုသိုလ်အဲ့ဒါအတွေ့မလွဲစေနဲ့ဟုတ်ပြီနော်ဒီအတ္တလေးဒီအဘိနန္ဒတိကသူကသောမနတပဲရည်ရွယ်တာဥပ္ပခါမရည်ရွယ်ဘူးလောဘမုစေ10ပါးရှိတာ哦လောဘမုစေ10ပါးရှိတဲ့ထဲမှာလောဘမုစေ4ပါးတည်းဖြစ်တယ်သောမနတတာကိုဒေတိကရတံပြောအသင်္ခါရိကသာသင်္ခါရိကသောမနတတာကိုဒေတိကရဝပြောအသင်္ခါရိကသာသင်္ခါရိက4ပါးတည်းဖြစ်တယ်ဒါအဘိဓမ္မာသင်ထားတဲ့ပုံကိုယ်လေးနည်းနည်းလေး record လုပ်ဖို့ဦးဇင်းပြောတာနောက်ထပ်10ပါးစလုံးဖြစ်တာရှိသေးတယ်10ပါးစလုံးကဒါနဲ့မဆိုင်ဘူးဘာဖြစ်လို့လဲသူကအတ္တဒိဋ္ဌိတာကျင့်နဲ့တယ်ဆိုစကားလုံးမှာသောမနတကိုစားပြုတာမလို့သောမနတပဲဖြစ်တယ်ဒါအဘိဓမ္မာသင်ထားတဲ့ပုံကိုယ်ဆိုရင်တမ်းပြီးသဘောပေါက်တယ်ဒါမှသိကြတာတော့ကုသိုလ်မဟုတ်ဘူးလောဘအကုသိုလ်ပဲကိုကဘာဖြစ်ရမှာလဲအလောဘဖြစ်ရမယ်အဲ့ဆိုစနကကုသိုလ်စေတနာတွေးရမှာလားသို့မဟုတ်အလှခံပုဂ္ဂိုလ်ကိုတွေးရမှာလားမေ့ကြည့်ဒါမှမဟုတ်စနကုသိုလ်မတွေးဘူးအလှခံပုဂ္ဂိုလ်ကိုတွေးတယ်ဒီတိုင်းပဲဖယားဂုံကိုမတွေးဘူးကိုရောက်တဲ့ဖယားကိုပဲတွေးတယ်အဲ့ဆိုရင်ဘာဖြစ်လာလဲချက်ချီကိုဖယားဖြစ်လာမယ်ဘယ်ဖယားဖြစ်လာမယ်အဲ့ဆိုနေထိုင်တယ်ဖယားပါခွဲလာတယ်တကူကြီးဖယားမှန်တယ်မြတ်တကူကြီးတာကြီးပဲသဗ္ဗေဗုဒ္ဓသမတ္တမသဗ္ဗေဗုဒ္ဓမဟိတိကာတဲ့သဗ္ဗေဗုဒ္ဓဖယားအလုံးမဟိတိကာတကူကြီးတာကြီးပဲတဲ့ဒါပေမဲ့အတ္တလေးတွေကိုကြိုက်တဲ့ဖယားကိုဆိုရင်ကိုစိတ်ထဲမှာတကူကြီးတယ်လို့ပြောလိုက်တာအဲ့ဒီလိုကြိုင်မှန်းသိတဲ့အတွက်လူတွေကလည်းစူတောင်းပြေဖယားလို့ရေးလိုက်ရောအဲ့ဒီဟိုဘက်ကမေးတယ်ဖျားစီမှာလူရတန်းစီနေတော့သုတော်မြေဖျားမှာတန်းစီနေတာအဲ့ဒါပါလေအပါဒေတိဒါပဲဖျားချင်းတူတူပဲဗျာရှိတော့ဖျားမှာလူများလားသို့မဟုတ်နောင်တော်ကြီးဖျားမှာလူများလားသွားကြည့်နောင်တော်ကြီးဖျားမှာဆိုရင်လေအရေးခိုတဲ့လူပဲထိုင်နေတာတွေ့တယ်သွားကြည့်ပါနောင်တော်ကြီးဖျားလို့ပြောရင်တချို့မရောက်ဘူးလို့ဆိုရင်သိမှာမဟုတ်ဘူးရွှေတုံဘုရားပေါ်မှာနှစ်ခုရှိပါတယ်ဘုရားနှစ်ဆူရှိတယ်ဘုရားအကြီးကြီးကတော့ရွှေတုံလို့ခေါ်တယ်ပြီးတော့အဲ့ဒီရွှေတုံတော့မကြီးပေမဲ့တခြားဘုရားထက်ကြီးတဲ့ဘုရားတစ်ဆူရှိတယ်အဲ့ဒါကရှေးမြောက်တော့မှရှိတယ်ရှေးမြောက်တော့မှအဲ့ဒါနောင်တော်ကြီးဘုရားတဲ့ရွှေတုံဘုရားတဲ့ဖို့အကြီးနေနဲ့တဲ့ဖို့လုပ်တဲ့အခါမှာအဲ့ဒီနေရာမှာထီကိုပထမဆုံးထားတယ်ဆိုလားမသိပါဘူးအဲ့ဒါနဲ့အဲ့ဒါနောင်တော်ကြီးလို့ခေါ်တယ်သွားကြည့်လိုက်ပါနောင်တော်ကြီးဘုရားမှာလူများမလားရွှေကုံဘုရားမှာလူများမလားမေးကြည့်လိုက်ဒီတိုင်းပဲဥစဉ်တို့ရှေးနောင်တောင်မြောက်ကောက်ကုတန်ကောနာကုံကတ္တဗဂေါရမဆိုတဲ့ဘုရားလိပ်စုထားတယ်အဲ့ဒီဘုရားတွေမှာလူများမလားသို့မဟုတ်အထက်မှာရှိတဲ့ဗရမယမျက်ရှင်ဘုရားမှာလူများမလားသွားမေးကြည့်ပါလားဘာဖြစ်လို့အာတာနေဒီကိုကြိုက်တာကိုရွေးတယ်ကုသလို့ဒါကြိုက်တာယူလို့မရဘူးတဲ့ကြာကြိုက်မကြိုက်ကြိုက်ကုသိုလ်ကိုလောက်နိုင်ရမယ်ဒါပေမဲ့ကိုကတော့ဗါလဲအတ္တလေးဒီကြိုက်တာမှယူတယ်အဘိနန္ဒဒီအကြိုက်ဆုံးမှယူတယ်အဲ့ဆိုရင်ဘာဖြစ်လာလဲတွေးလိုက်တိုင်းအကုသိုလ်ဖြစ်တတ်တယ်အဲကုသိုလ်လုပ်တာကိုပြောတာဘယ်လိုဒါနလောက်တော့ကပြောခဲ့ဖို့ပါတယ်ရှေးအရာမှမောနေရမှာအများဦးဇင်းတော်ကချစ်တဲ့ပုဂ္ဂိုလ်ပဲရည်ရွယ်ပြီးတော့လှူတတ်တယ်
တခြားမှာအတ္တတွေကိုကြိုက်တာ哦မချစ်တဲ့ပုဂ္ဂိုလ်ကိုနဲ့မသိတဲ့ပုဂ္ဂိုလ်တွေသိလူချင်းဘူးဘာဖြစ်လို့ကိုယ့်ရဲ့စိတ်ကိုပျော်ရွှင်မှုမပေးနိုင်တာသောမနာတာမှဖြစ်စေနိုင်တာဆိုလိုတာလောဘမှဖြစ်စေနိုင်တာအဲ့ဒါကြောင့်ဘုရားကပြောတယ်ကုသိုလ်အကြောင်းပြုပြီးတော့အကုသိုလ်တွေဖြစ်တတ်ပါတယ်ဒါအတ္တတွေအဘိနန္တတိအဲဆိုရင်လောဘမှုစိတ်၄ပါးဖြစ်တယ်သောမနာတာနဲ့ပတ်သက်တဲ့လောဘမှုစိတ်၄ပါးဖြစ်တယ်ဘယ်လောဘမှုစိတ်ဖြစ်မလဲဆိုတော့ကိုယ့်ကိုသိမှာပေါ့နော်များသွားပြီသောမနာတာကိုဒေတိကရတံပြုတ်အာသင်္ခါရိကဖြစ်တတ်တယ်လူကံပုဂ္ဂိုလ်တွေးပြီးတော့စိတ်ထဲမှာကြည်နေနေတာဒါကြောင့်ဘာဖြစ်လဲကိုကြိုက်တဲ့ပုဂ္ဂိုလ်ကိုကြည်ညိုတဲ့ပုဂ္ဂိုလ်ကိုတိုင်လှူခြင်းတာအဲ့ဒါအသင်္ခါရိကပဲဟောပြီးတော့နောက်ထပ်တစ်ခုလာမယ်ဒါကတို့ဒါနာသီလမှာ2မျိုး5ပါးသီလဖြစ်ဖြစ်10ပါးသီလဖြစ်ဖြစ်အဲ့မှာသီလနဲ့ဒီတိုင်းပဲကိုစောင့်တည်ရတဲ့သီလရဲ့ဂုဏ်ကိုပဲအောင်ပြောရမှာလေသီလသည်တဲ့အပယ်တကားပိတ်တယ်အပယ်ပိတ်တာကိုပဲတွေးရမှာလေလူဖြစ်နတ်ဖြစ်တာကိုသွားတွေးစရာမလိုဘူးဒါမဲ့လူတော်များများကလူဖြစ်နတ်ဖြစ်တာကိုတွေးတယ်ဒီတိုင်းပဲ10ပါးသီလယူတဲ့ပုဂ္ဂိုလ်တွေ5ပါးသီလယူတဲ့ပုဂ္ဂိုလ်ထက်နည်းနည်းများတော့လေမာနတွေဖြစ်တတ်တယ်ပိုးကျင်တတ်တယ်သူက5ပါးတယ်10ပါးတောင်မှအဲ့လိုဖြစ်လာတတ်တယ်ဒါအတ္တဒေတိအဘိနန္ဒတိပဲအဲကြောင့်ယူထားတဲ့သီလကိုအကြောင်းပြုပြီးတော့တွေးတဲ့အတွေးတွေမမှားစေနဲ့ပြီးတော့နောက်တစ်ခုတံအာရဘရာဂောဥပိစ္ဆတိတံအာရဘရာဂောဥပိစ္ဆတိတံဆိုတာကလောက်ထားတဲ့ဒါနစောင့်တည်ရတဲ့5ပါးသီလစောင့်တည်ရတဲ့10ပါးသီလကိုတန်လို့ခေါ်တယ်ဒါနကိုအာရုံပြုတာပဲဖြစ်ဖြစ်ယူထားတဲ့5ပါးသီလကိုအာရုံပြုတာပဲဖြစ်ဖြစ်ယူထားတဲ့10ပါးသီလကိုအာရုံပြုတာဖြစ်ဖြစ်ရာဂောလောဘမှုစိတ်10ပါးလောဘမှုစိတ်10ပါးရာဂောဥပိစ္ဆတိတတ်မဲ့တဲ့စိတ်ဖြစ်တယ်ခုနကအတ္တတွေပြီးတဲ့တတိကလောဘမှုထဲမှာသောမနတာလောဘမှုစိတ်၄ပါးနဲ့ဖြစ်တယ်ဒါပေမဲ့ရာဂောကြတော့လောဘမှုစိတ်10ပါးစလုံးဖြစ်တယ်ရာဂောတတ်မဲ့တဲ့ဆိုတာကဦးဇင်းတို့ပฏิပူဇိကနဲ့ဥပမာပေးမယ်ပฏิပူဇိကပฏิဆိုတာကတိုက်ပြန်တော့လင်းလို့ထိပ်ပြရတယ်ယောက်ျားပေါ့ခက်တာယောက်ျားလို့ပြောရင်ယောက်ျားအလုံးထင်တယ်အခုကတော့ယောက်ျားဆိုတဲ့နေရာမှာလင်းပူဇိကဆိုပူဇော်တာဘာဖြစ်လို့ဒီနာမည်ရတာလဲပေါ့နော်ဒီမျိုးသမီးလေးကဖျက်လက်ထက်မှာရှိခဲ့ပူတယ်သူကနတ်သမီးတယောက်ပဲအရင်ကပေါ့နော်နတ်သမီး900နတ်သားအတွက်ချော့ပြေးဖို့ပူဇော်ဖို့ဆိုတဲ့စိတ်နဲ့တဲ့ပန်းတွေခူးကြတာပန်းတွေခူးနေရင်လည်းနတ်သမီး900စလုံးကအသက်တူတာမဟုတ်ဘူးလေဗျာအရင်ရောက်တာအရင်သေးမှာပေါ့နောက်ရောက်ရင်နောက်သေးမှာပေါ့နော်ဒီနတ်သမီးအရင်ရောက်ပုံရပါတယ်ပန်းခူးရင်လည်းဖြုတ်ကနေသေသွားတာသေသွားပြီးတော့လူပြေမှာလူလာဖြစ်တယ်လူဖြစ်တဲ့ချိန်မှာသူကဇာတိတရဉာဏ်ခေါ်တာပေါ့နော်ရောက်ခဲ့ဖို့တဲ့ဘဝကိုပြန်မြင်တာပေါ့ဩငါနတ်သမီးဘဝကနေပြီးတော့နတ်သက်ကြွပြီးတော့ငါလူဖြစ်လာတယ်ငါယောက်ျားကနတ်သားသူကုသိုလ်လုပ်တယ်ဖျားဟောတဲ့မှာပါတာကိုကုသိုလ်သည်အပယ်တကားပိတ်တယ်ပြီးတော့လူနဲ့ဖြစ်စေတယ်ပြမာတို့နိဗ္ဗာန်တို့ဆိုတာနည်းနည်းမြင့်တဲ့ကုသိုလ်မို့လို့သူတူတူဆန်းဆန်းပြန်ရာဂောသူ့ရဲ့ယောက်ျားကိုသူချစ်နေတဲ့တွယ်တဲ့ဒါနံဓတ္တဝါဒါနလည်းလုပ်တယ်သီလံသမာဓိတို့5ပါးသီလမြဲကိုမြဲတယ်ပြီးတော့ဥပဒရကမ္မကတ္တဝါကြုံရင်ကြုံလို့ဥပုသ်ဆောက်ကြည့်တယ်
လောက်ခဲ့တဲ့ဒါနာစောက်တည်ခဲ့တဲ့သီလတွေရဲ့အကြောင်းကြောင့်ရလာမဲ့ကျိုးသည်တဲ့အရင်ကသူရဲ့ယောက်ျားဖြစ်ခဲ့ဘူးတဲ့သူရဲ့မိန်းမပဲဖြစ်ခြင်းတယ်သူရဲ့စိတ်ကူကတချို့ရှိရမှာလားအဖြစ်လက်တခိုင်းတယ်တို့ဝက်ဖြစ်လက်တချင်းတယ်တို့အဲ့လိုမျိုးတောင်းဆိုပြတာလေလောက်တဲ့ကူးသူအားလုံးပေါ်မှာရတဲ့ဘဝမှာအတူတူနေကျင်တာမိန်းမကသူယောက်ျားရဲ့မိန်းမဖြစ်ချင်တာယောက်ျားလည်းသူမိန်းမရဲ့ယောက်ျားပြန်ဖြစ်ချင်တာမျိုးအားလုံးကရာဂခေါ်တယ်ရာဂကိုတိုက်ရပါလာမျိုးပြန်မယ်ဆိုရင်ချစ်ချင်းယောက်ျားကမိန်းမကိုချစ်တာမိန်းမကယောက်ျားကိုချစ်တာဒီရာဂလို့ခေါ်တယ်လောက်သမျှဒါနစောက်တည်သမျှသီလသည်ဘာဖြစ်ဖို့လဲဆိုရင်သူယောက်ျားရဲ့မိန်းမပြန်ဖြစ်ချင်လို့တဲ့ပฏิပုဇိကအဲ့ဒါကြောင့်သူတိတတ်တဲ့ရွယ်ကစပြီးတော့လေဒါနလုပ်တယ်သီလဆောက်တည်တယ်ဒါနလုပ်တိုင်းသီလဆောက်တည်တိုင်းဒီဒါနဒီသီလကြောင့်တဲ့နတ်သမီးပဲဖြစ်ချင်ပါတယ်တဲ့တန်အားရပါလုပ်ခဲ့တဲ့ဒါနဆောက်တည်ခဲ့တဲ့သီလကြောင့်အဲ့ဒီအာယုံပြုပြီးတော့ရာဂောသူရဲ့နတ်သားယောက်ျားကိုချစ်မိတဲ့တွဲတဲ့ဘာဖြစ်လဲနတ်သမီးပဲဖြစ်ချင်တယ်အဲ့ပฏิပုဇိကနေ့တရာနေရတယ်အသက်တရာနေရတာပေါ့နော်အသက်တရာနေပြီးတော့ကုသလောက်တာသေရောအပယ်မကြဘူးနော်နားလည်ဖို့ခန်းကြရာဂောလောဘဖြစ်တယ်ဆိုတာအပယ်ကြမထင်လို့မကြဘူးဒုစရိုက်တာမလုံးနဲ့ကောင်းတာကိုလောက်ခဲ့တာမှန်ပေမဲ့အတွေ့လွဲလို့အကုသို့ဖြစ်တဲ့ထားအောင်အပယ်မကြဘူးအမတရားတော့မဲ့ဖို့မရအောင်ကုသိုလ်လုပ်တယ်ကုသိုလ်တွေးနိုင်မှမဲ့ဖို့ရတာကုသိုလ်လုပ်တယ်အကုသိုလ်တွေးနေရင်မဲ့ဖို့မရဘူးဒီမျိုးသမီးလေးသေရောပฏิပုဇိကဆိုတဲ့မျိုးသမီးသေတော့နတ်သမီးပြန်ဖြစ်တယ်တခြားပုံမှာမဟုတ်ဘူးဒီပုံမှာပဲသူရဲ့နတ်သားပေါ်ပြောမှာပေါ့သူရဲ့ယောက်ျားရဲ့နတ်သမီးပဲဖြစ်တယ်ပေါ့နော်ရုပ်တရက်ပေါ်လာတဲ့အခါမှာအစကမရှိဘဲနဲ့ရုပ်တရက်ပေါ်လာဟဲ့နင်းဘယ်သွားလဲဘာမှမရတော့ငါကတေပြီးလူပြည်ရောက်သွားတယ်ဟာလူပြည်မှာဘယ်လောက်ကြာနေခဲ့တော့လဲနှစ်တရာနေခဲ့တယ်ဒါပေမဲ့နတ်သမီးတွေကပန်ခုလို့မပြီးသေးဘူးရှင်မအဲ့လောက်ကြာလို့လားကြာတာပေါ့အဲ့လောက်ကြာတာပေါ့တခြားမကြည့်နဲ့လေဖះလောင်းလေးမွေးတယ်ဖះဖြစ်ရင်ပန်းပူဇော်မယ်ဆိုပြီးတော့လေပန်းခူးကြတာတဲ့ဖះပြိဋိဘံဆန်ရောဟာမြင်လိုက်လားမနေ့ကမှမွေးတယ်အခုသေပြီလားတဲ့အဲ့ဒါမျိုးနောက်ဆုံးတော့သေတဲ့ချိန်မှာပဲသူတို့ပူဇော်လိုက်ရတာနောက်ထပ်ပူဇော်စရာမရှိဘူးအဲ့လိုမြင်တာဘာဖြစ်လို့လဲဦးဇင်းတို့အဘိဓမ္မာသင်ဖို့တဲ့လူတွေသိပါတယ်တက်တန်မတူဘူးစတုမာရဲ့သက်ကနှစ်900ရှိတယ်တက်သွားလိုက်တာဝန်သား1000ရာမှာဆိုရင်1000ဖြစ်လာမှာပေါ့နော်အဲ့ဒီ900ဆိုတဲ့စကလုံးလေးကလေ3ညနှလုံးထဲတွေးတယ်ဆိုပေမဲ့လူသက်နဲ့ဆိုရင်9သန်းရှိတယ်ဗျအနှိမ့်9သန်းအဲ့ဆိုသူရဲ့တရေဆိုရင်လူရဲ့အသက်က250ရှိတယ်တဲ့ဒီထက်ပိုတက်သွားလိုက်တာဝရဏဆိုရင်200ဆိုရင်လူကတရေမဟုတ်လူကအသက်100ဆိုရင်တာဝရဏတရေရှိတယ်အပေါ်ပြန်တက်သွားလူ200မှာရှာမာကတရေတဲ့တော့ထပြန်တက်အောင်အဲ့လိုတော့တက်သွားနဲရမဟုတ်ဘူးတန်ကရှင်များဖြစ်နိုင်လို့လားလို့တချို့မေးကောင်းမေးအောင်ပါချင်းတကောင်မေးကြည့်ဦးဇင်းတို့လူနဲ့သိပါတယ်ချင်းရဲ့အသက်က9ရက်အဲ့ချင်းသက်9ရက်ချင်းသေးပြီးချင်းပြန်ဖြစ်ချင်းသေးပြီးချင်းပြန်ဖြစ်အဲ့ဒီချင်းကကိုယ်ပဲကြိုက်ဒီမှာပဲသေးကိုယ်ပဲကြိုက်ဒီမှာပဲသေးအကြိုက်ခံတဲ့လူကခုထိမသေးသေးဘူးကြိုက်တဲ့ချင်းကသေးတာဘွားပေါင်းမနေတော့10ဘွားပဲထားရက်80ပဲရှိသေးတယ်သူကဘွားနဲ့ကြည့်ရင်10ဘွားကိုနေနဲ့ကြည့်ရင်ရက်80ဆိုတာ2လကျော်လို့ရှိသေးတာကြီးကိုအဲ့ဆိုရင်365ရက်တစ်နှစ်ဆိုရင်ချင်းရဲ့ဘွားဘယ်လောက်များနေမလဲကုသိုလ်ကံအကုသိုလ်ကွာခြားတဲ့တိုးပဲအကုသိုလ်များတဲ့ပုံကိုယ်တွေကအသက်တိုးပြီးတော့ကုသိုလ်များတဲ့ပုံကအသက်ရှိတာဖြစ်တဲ့တိုးတဲ့နတ်တွေက
Dana de la Miara, oh, through the shide, Luga Dana de la Nether at the Tore, at that to the Pogo ye. A chin in a dash the Pogo ye chin at the night of Miao, no? Another doa. Lupima, Nidia, Nikede. And Nidia long. Dana loade, Tila Sauti. A Dana, Eddie Diladi, partition was it. Not the me pitching. Rago, Padule, Padu Chidose, Natao Chido. Natao Chida Ragabe. Tajamo Sudom Mane. Do we build a mala, Sudom Mala? The Suladuada at the dime. Lodemia Kuduriga. Lupibi, Glaza Chichin, say. Kudu one of the Pissima Bay. Tame a twigger maned, loaded along the Ahudu Piedora. Tajamo Paroma dream of Mazin. Who then look at Dana, Saudi Navadina, Saudi Shibadina, Ko, Araba, Ayum Yubido, Rango, Tamede Seha, obesity Pitale. Losing the Lupicine, Nason and the Pitchine. Segumi in debut. Allow Luriali, good lobby in the Luchana Nachana Piaba Lobi. Ari Luizura, Lova. Look at the one bow. Ara loba. Ludaga a loba. Pian Luginaga loba. A kudo jambu a good pita. Shimbia ye, Dio, Dana de la Loma Robia, Lupichin is a Pasanamando. Dana Mayonula, Tila Mayonula. Dana de la Biovidali, Luna Pissima Basul, Pure Danema, Bakido, Lupichin and La Biora Le. Alan Shamu Raga. Tamadens. Hobina, Tajamo Dana Loda Bogoda, the last holiday Bogoda. Titabo Abane, Dana Loda di, Loba would that day, Aloba Pide, the last holiday di, Doda that day, Adoda Pide, Loba Lugenula Mohobu, Doda Maginella Mohobu, Page on that day, Mita Shido, Pida Driva, Tajamo Twitter and Twitter and Power Twitter Mazin. Kudu Bedriva, Lucan Pogo, Tuamachibane, Pido Lucan Ludechema, Lada Pogo, Lemdrivane, Pido Eddie Lada Pogo, the Pure as a cow, Lemdrivazine, Papilole, Eddie Lu Bioga Pogo, Gona the Biocan, Combucan Mabon, Magona Biocan Combucan Mabo, Magona Biocan, Notaga Elum Pido, Gona Biocan, Notaga Elu Peoma. A compio canyon, good loda, Mejiba. Cadali, Toto Cabane, Toto Cabane. Zero Bomari, Dana, Lobda, not me, Dana Lodabu, Damadana Loche. Abilole, Piosia Gone, Emily Silida, in the corner Ludon, Nera Modu Lara. Kudo the Chemadribu, Lade Ludo, Ata di Pio. Tabas of Mobu, not to send a beaten and a D. Tujado. Loba Mutomata, Jibepida. Not that, Lupicin low, Napicin low, Lupin Lebe Messian Jin low, Rago, obesity, Chipian, yo. A dream of Mazi Nebio, Tanadi of Ludria Male, Mizia Valley, Manigabio Cabibi, Tam Pesavocati, Kudu Bedriva. Take a look, Lupita, Napita would do generously, they would another Dikushi. Natri Pita Dana Dila Lolo, Natri Pite, Eddie Napiti at Jumpy, Dana Dila Mama, she de Lopiva. Taloma Drivane, a Guam Hobu, Besiaro, Lulayara, Padugo, Juliara, Flura, Mabiobu, Jui can Sago de Bogu with Dr. Drido. Ada Hode, Tomnada Loba Pite, Raga or Loba Muse Shiba Pite, Ayambo. Kudo Jamula, who the Peter of Yoda ball. No, as a normal, Kudo lobby so ye. Look at Bogo John Drivane, Luya de Dana Sidana. Arab Shamu, Tantado, Alobaro, Driva, Obi, you know, Kudo Pigeon a Jam Gandida Kama Bono. What Jam Lesuin, you know, Saturday Nas and Nebama. Obana, Darana, said the days for a sheet.
သောဗနာစေတသိက်ကတော့25ပါးပေါ့နော်သောဗနာတာနာရဏကိုကြည့်ရမယ်သောဗနာတာရဏကိုကြည့်တဲ့အခါမှာမြင်မြတ်စကြည့်စရာမလိုနည်းနည်းလေးကြည့်စရာနဲ့လုံလောက်တယ်တန္တာပြီးရင်တတိဟီရီအောတမအာလောဘအာဒေါသတတရာမေစတာဒါပဲကြည့်ဒါဥစ္စာ definition ဖွင့်ပေးမယ်ကုသိုလ်လိုပြီးကုသိုလ်ဖြစ်ဖို့အတွက်ကုသိုလ်လိုပြီးအကုသိုလ်ဖြစ်လို့မဖြစ်ဘူးနော်တွေးတာမှားတာနဲ့အကုသိုလ်တတ်ဖြစ်တယ်ဥစ္စာဘာတွေးမှားတာလဲဆိုရင်အတ္တတိတိလူကံပုဂ္ဂိုလ်တွေကိုကြည့်တာမျိုးကြည့်အောင်လူကံပုဂ္ဂိုလ်ကြည့်ရမှာလားကိုလှုပ်တဲ့ကိုရဲ့စိတ်ကိုပြန်ကြည့်ရမှာလားကြည့်အောင်တတ္တာကံကိုယုံတာကုသိုလ်ကံဒီကောင်းတဲ့အကျိုးပေးတယ်လို့ယုံကြည်တယ်တစ်ချက်တတိတော့သိပြီးသားပေါ့ကုသိုလ်ဖြစ်အောင်ပဲကြည့်ဆိုင်တာပုဂ္ဂိုလ်ကြီးမဆိုင်ပါအဲ့တတ္တတတိဆိုတာကတခြားမှဖြစ်တာမဟုတ်တော့ကိုယ်မှဖြစ်နေတာအဲ့တော့စေတသိက်ခေါ်တယ်ရမယ်နော်ကုသိုလ်ကကုသိုလ်ဖြစ်ဖို့အတွက်ကုသိုလ်အကုသိုလ်မဖြစ်ဖို့အတွက်ဒါကိုတွေးဖို့တတိပစ္စည်းကြီးဆိုင်မှာလားအလူကံပုဂ္ဂိုလ်ကြီးဆိုင်မှာလားသို့မဟုတ်ကိုယ့်ရဲ့စိတ်ကိုကြီးဆိုင်မှာလားကိုပြန်မေးပါတတိဒီလူတွေကြီးဆိုင်နေစရာမလိုဘူးကိုယ့်ရဲ့ကုသိုလ်စိတ်ကိုကြီးဆိုင်ရမယ်အဲ့ဒါမှဟိရိဩတ္တပါဒုစရိုက်မဖြစ်အောင်နေနိုင်တယ်ဟုတ်ပြီနော်ဟိရိဩတ္တပါဆိုရင်ဒုစရိုက်မဖြစ်ဘူးဒုစရိုက်မဖြစ်ဆိုတာကဥစဉ်တို့ကာယကံမနောကံကိုဖဲ့လိုက်ဝစီကံကိုဖြစ်ဘူးမုဒ္ဒဝါဒပိဋကဝါဒပရုဒ္ဒဝါဒတဖတ်ပလာပါဖြစ်ကိုမဖြစ်ဘူးဥစဉ်တို့ကုသိုလ်လုပ်တဲ့ခါမှာဘာဖြစ်တယ်လဲဆိုရင်မုဒ္ဒမဖြစ်ဘူးပိဋကမဖြစ်ဘူးပရုဒ္ဒမဖြစ်ဘူးဆိုရင်တန်ဖတ်ပလာပါဖြစ်နေသေးတယ်ဘာဖြစ်လို့လဲဘာသာရေးလုပ်တယ်ဆိုတဲ့ပုံကိုယ်တွေကလူမှုရေးစံနေတဲ့အတွက်လူတွေအခံရတယ်ဟာနေကောင်းလားဟာစားလို့ကောင်းလားဟာဘယ်အဲ့ဒါလုံးနေတာဒီအာဟာရိကနောတ္တပအဲ့ဒီအာဟာရိကနောတ္တပဖြစ်ပြီဆိုတာ ਨੇ ပတ်တာမရှိတော့ဘူးဘာဖြစ်လို့သူလုပ်တဲ့ကုသိုလ်ကံကိုသူမယုံတဲ့အတွက်ကုသိုလ်ကိုဖြစ်စီပြလိုက်တာအဲ့ဒါဘာဖြစ်လာလဲအကုသိုလ်ဖြစ်တယ်နားလည်ဖို့တော့နားလည်ဖို့တိတိကျကျပြောတာဒါကြောင့်ကုသိုလ်ဖြစ်ဖို့ကမလွယ်ဘူးကုသိုလ်လုပ်ဖို့ကလွယ်တယ်လောက်တာပဲရော့အင်းပေးလိုက်တယ်လောက်တာလွယ်တယ်ကုသိုလ်ဖြစ်ကုသိုလ်စစ်ဖို့တော်တော်ခက်တယ်ဗျာဟိုကြည့်လေဒါကဘယ်လို emotion ပြောတာဒါပြီးအာလောဘတန်တာတဲ့စိတ်မမွေးနဲ့ပေးခြင်းတဲ့စိတ်ပဲမွေးလူတွေကအဲ့လိုမဟုတ်ဘူးချမ်းသာခြင်းတဲ့ဆိုတော်ခက်ပါတယ်ဘယ်လိုပြောရမှာလဲဒါနလုပ်တဲ့ပုဂ္ဂိုလ်ဘာဖြစ်လို့လုပ်တာလဲဒီဘဝဆင်းရဲတယ်လေဗျာနောက်ဘဝကျချမ်းသာခြင်းလို့ကုသိုလ်ကအာလောဘဖြစ်ရမှာဒါသောပနာတာဒါရဏပဲရှိသေးတယ်ညာနာတန်ပြောရပါလာမပြောနဲ့မဆန်သေးဂရုဏာမုရိယဝိကြံသေးတယ်ကုသိုလ်ဖြစ်တာနဲ့လာမှာအာလောဘတဲ့မလို့ခြင်းပါနဲ့ပေးလိုက်ပါပေးပါလိုခြင်းလောဘပြန်ဖြစ်တယ်လိုခြင်းလောဘဖြစ်တဲ့ဆိုတာနဲ့တတိယမရှိတော့ဘူးတတိရှိရင်အာလောဘမလိုခြင်းကိုပေးခြင်းတဲ့စိတ်ရှိပဲပြီးတော့အာဒေါသဆိုတာကမေတ္တာလုံးဝမပြည့်ဘူးပြုံးမပြည့်ဘူးဒေါသလည်းအဖြစ်မခံဘူးအကုသိုလ်လည်းဖြစ်မခံဘူးပြီးတော့တတရမေဇတ္တဥပက္ခပဲရှိမတဲ့ပုဂ္ဂိုလ်ရှိလိမ့်မယ်။အော်အတန်ပဲလေ။ကဲတဲ့ပုဂ္ဂိုလ်ရှိလိမ့်မယ်အတန်ပဲလေ။အကုသိုလ်လည်းအဖြစ်မခံဘူးဟိုဘက်လည်းအဖြစ်မခံဘူး။ဒါပေမဲ့လူတွေကကဲတဲ့အတန်ကိုသာမကြားကျင်တာရှိမတဲ့အတန်ကိုကြားကျင်တယ်။အလှူလာပြီးတော့ကွာကျေးဇူးတင်စကားလေးတောင်ပြောဖို့မရဘူး။ဒါလည်းလာသေးတယ်။အဲ့ဆိုရင်တတရမေဇတ္တမရှိဘူး။ကြံသေးတယ်။သောဗနာတရဏစေတသိက်16လုံးရှိတယ်။အများကြီးမပြောဘူး။1 2 3 4 5 6 9လုံးပဲပြောတယ်19လုံးမှာနောက်ထပ်12လုံးကျန်သေးတယ်ကုသိုလ်တစ်ခုဖြစ်ဖို့အတွက်ဒါကုသိုလ်စစ်တာမဟုတ်သေးနော်ကုသိုလ်စစ်ရင်အမောခေါ်တဲ့ပညာပါမှာကုသိုလ်စစ်တာအဲဒါဆိုတော့လောက်တဲ့ကုသိုလ်ကြည့်လိုက်ကုသိုလ်စစ်ဖို့နေတာကုသိုလ်ဖြစ်ဖို့တော့မလွယ်ဘူး
ကိုယ်တို့ဖြစ်ဖို့မလွယ်ဘာဖြစ်မှာလဲလွယ်လေးအခုတို့ဖြစ်မှာပေါ့ဖက်ပြီအခုတို့ဖြစ်နေတွေးတိုင်းဘာဖြစ်မလဲအခုတို့ပြန်ဖြစ်မှာပေါ့ဒါဆိုဒီရောပေးတာကိုယ်တို့မဖြစ်ဘူးလားပေးတာကိုယ်တို့ဖြစ်တယ်တွေးတာကိုယ်တို့မဖြစ်တော့ပေးတာပဲပါဉာဏ်ရှင်းရှင်းမရှင်းရင်ရော့စားဒါနတော့ဖြစ်တာပဲကိုယ်ကိုတတိပပမဆိုလိုက်တယ်ပဏာတိဝတ္တဝရံဒီခရသမန်သမာရိယမိကုသိုလ်ဖြစ်တာပဲဒါပေမဲ့တကယ်ပြန်ကြည့်တဲ့အခါမှာပြန်တွေးတိုင်းကုသိုလ်ဖြစ်ဖို့မလွယ်ဘူးအဲ့ဒါကြောင့်အကုသိုလ်ဖြစ်မခံနဲ့နော်ပါဠိမှာပါပိတာဒါနတတဝသီလသမာဓိတဝဥပဒထကံကတ္တဝတံအတ္တတေတိအဘိနန္တတိသဘောကျအောင်တည်းမဟုတ်ဘူးတိတ်ကိုဆွဲလန်းတာဒါတည်းလည်းမဟုတ်ဘူးတံအာရဘရာဂောဥပိသတိတဲ့လောကတကုသိုလ်အကြောင်းပြုပြီးတော့ရာဂဘဝမှာချမ်းသာခြင်းကြတယ်ပြီးတော့လူဖြစ်ခြင်းကြတယ်နတ်ဖြစ်ခြင်းကြတယ်ပြီးတော့သူနဲ့တွေ့ခြင်းတယ်ဖြစ်တာပေါ့နော်မဆန်းဘူးပြောတာနော်ရှော့ဖို့တော့လိုတယ်ဘာဖြစ်လို့ဒါကိုမဆန်းပြောတာလဲဦးဇင်းတို့ခုနပရိပူဇိကလေးပြောလို့အခုသူမေတာနဲ့သူမေတာကြည့်မယ်သူမေတာပြီးတော့သူမေတာဘယ်သူလဲဆိုသိမှာပေါ့နော်ဒါပြောစရာမလိုသူမေတာတော့သူကရှင်းတယ်ကုသိုလ်ဆိုဘာမှပြောစရာမလိုဘူးယသိတောင်ဝထားတာပဲအဘိညာထားတာပဲဖခင်ရဲ့ခြေမှာဖျားစုပန်ခဲ့တာပဲနောက်ကနေကပ်ပါလာသူရာဂဘယ်သူချစ်တာလဲဆိုရင်သူ့ချစ်တာလေယသိကိုသူချစ်တာလေယသိဖြစ်ပြီးမယ်ဟုတ်တယ်မလားဖြစ်တာပဲဒါပေမဲ့ပယ်ကြတာမဟုတ်ဘူးလေကိုယ်တို့မဖြစ်တာပဲပြောတာကြောက်တော့မကြောက်နဲ့ပေါ့နော်ဒါဆိုရင်အာကုသိုလ်ဖြစ်ပြီးအပယ်ကြတတ်တဲ့အရာတွေရှိတယ်အာကုသိုလ်တော့အဖြစ်မခံနဲ့ဟုတ်တယ်လားမနော်အတွေ့မှားတာနဲ့အာကုသိုလ်ဖြစ်အောင်မကဘူးဒုစရိုက်ပါဖြစ်တတ်တယ်အခုအာကုသိုလ်ဖြစ်ရုံနဲ့ပြောတာဟုတ်တယ်လားမဒုစရိုက်ဖြစ်တာဒုစရိုက်ဖြစ်တာကိုပြောမယ်အာကုသိုလ်တော့များဖြစ်ကြတယ်သူကိုပဲဖြစ်ကြတယ်ဒီနေ့ကုသိုလ်လုပ်လိုက်ရပြီငါမှလောဘတစ်ချက်ရောသွားပြီတွေးမယ်စားကုသိုလ်လုပ်လိုက်ရပြီဘုသူ့ပေးလိုက်ရတယ်လူသွားတွေးတိုင်းအတ္တတိအဘိနန္တတိဖြစ်တတ်တယ်ပြီးတော့လူဖြစ်ခြင်းနဲ့ဖြစ်ခြင်းရင်ရာဂော opposite ဖြစ်တတ်တယ်ဒါကြောင့်မို့ကုသိုလ်ပဲတွေးပါဒီနေ့အကုသိုလ်မဖြစ်ပဲနဲ့ကုသိုလ်တကူလုပ်လိုက်ရပြီဒီလောက်စင်တော့ပြီဟုတ်ပြီနော်နောက်ထပ်အာကုသိုလ်အဖြစ်ကနေပြီးတော့ဒုစရိုက်အဖြစ်တစ်ထိဖြစ်လာတာရှိတယ်။ဘာဖြစ်လို့လဲဒိဋ္ဌိ obesity တဲ့ဒိဋ္ဌိ obesity တတိတော့ချမ်းမဟုတ်ဘူးဒါနံဓတ္တဝါဘာလို့လဲငါလှူတာသီလသမာဓိတော့ဘူးလဲငါသီလမြဲတာလှူတာတန်းတာသီလဆောက်တည်တာဒီလူသိအောင်လုပ်ပေးတာမဟုတ်ဘူးတနည်းပြောဆိုကြွားဖို့တော့မဟုတ်ဘူးလေအလှူရှင်ဆိုလူတိုင်းသိတဲ့ကိစ္စမသိလို့မေးရင်တမျိုးပေါ့ဒီနေ့လှူရှင်ဘယ်သူတော့သူပေါ့ဆိုတော့ငါလှူတာလေဒီ obesity တော်မလွယ်ဘူးလောကမှာအများကြီးအလှူရှင်မှမသိမှဆိုတော့ကားဖို့မှလေတခါမဲဆွဲထွက်တယ်လို့လုပ်တဲ့လူတွေရှိသေးတယ်ဒိဋ္ဌိ obesity တွေပမာဏအပေါ်ဆုံးပြောတာအာနာရှင်မအာနာလို့ဒါပဲပြောလိုက်တာမှရစရာမရှိဘူးကြည့်လိုက်ကထိန်ဝဲတွေမှာလူသိရှင်ကြားကြီးကြီးကျယ်အုံတောင်းနေကိုယ်တော့ငင်းငင်းတော့လုံးမကိစ္စဘူးအဲ့မှာဒိဋ္ဌိငါသားငါသမီးငါပစ္စည်းငါဥစ္စာတလွဲကြီးတွေးပြီးတော့ငါလုပ်လိုက်ရပြီငါလုပ်တယ်လို့တွေးစရာမလိုကိုယ်တော့လုပ်တယ်လို့ပြင်တော်ပြီပေါ့ငါ့ကိုဖြုတ်ထားလိုက်လေဒီနေ့ဒါနလုပ်လိုက်ရပြီဒီနေ့ဒီလားဆောက်တည်လိုက်ရပြီတော်ပြီလေအဲ့ဒါမဟုတ်ဘူးငါလှူလိုက်ရပြီငါဆောက်တည်ထားတာအဲ့ငါပဲလားတတိယလာတာပဲ
Shimbiaye, Malu Mabian, Blubio Mandy, to me, Milu Bio in the Hoda Bo. I got to me a Mina Mobu, say my opinion, Lunenda. Young Yoshimu, the Keku, we don't your mom, you know. I went to Jova, who she lay do the pit ball. The 3,000 pound Joe, quote the name of Jora, Pimaram Joe, do the Paveloni Loni. My Pabla, he may have come years ago, but you're losing Joma Mobu. Mine call the guy la la. The guy good loaders, a good opinion, no? McKinnon, and Beauty, Lumamo, she met Lucaman, Bian Loma. May I elo the Yabo? They are deity, obesity. Ma, Lulayabi. I did deity and mother demobo. Ma, do by your Jamma Aloa, deity bear. I said, but do go Lulayabi. But do go with them, Lugulia, and Lulon is a Toby ball. Toro Capari. No? People are made look young and you. Other day, been under the lower people are me, blue him them beautiful. Rago obesity, lower was a ship by people are me, blue him them. Be a dirty obesity, dirty people are me, blue him them. But people at home, you. A computer, a good of mine. Would you load a good? Pidala a good, and a pim can ever. No? Dirty obesity, dirty lamp pita body. Mr. Didibiola Moguna. Mr. Didibiola, also to Dana Loda, the last of it. Oh, we are not a lame, I'm a Pietana Nabi. We see case are obesity, and I'm better now. To give Pietana. They didn't understand so long. We see case are obesity. We see case are obesity. And they appeared. Ludomir appeared. Kuzukan, County Joe, Pico Pilula, Kudura, Janibi, couldn't pay you. And they appeared. She did. The children are good on a bad day, and they shit up, no? Dilo young man in a pokori, could he Bama Pidibala? Lugonia Dina Mianibi, Lusoria Madibu, Pita de Akuduman and the Apida she did, Akuduman and the Apida. Maru, doesn't good alone, could he good Juma Pidibu, Penavia, Kudu, Jubiwa, do me and we be a man, Hoda. Kudu and we be Mali. I doubt can not be seen with none of Juzare. A Kulo good channel resora, did I Marina can Kushi. Kadara Loda Javi, could him a channel, they were Shima Bureau Dana Kudo. Loda Mian channel so, Tina Saudi, Jamma so, Diola Mavila, Dio Beshi, who live happily. Penny, I take up Balade Kanya to Mabio. Kutu can the Kua, the woman to be Busui, and John Legend added. Obina, and the machine on Dorava. No, some legend, and I give him the Chilemno. Quit down the Lucia. Salet me at the Queen Donia dinner. Obi, we see his obesity, then they are pities with any Yama, I chant and they are pit at this or Mazino. She arms, you know. And the Kua to be the Kama. Data Jama. D1. D1 might be. Now, why by your needle? Tandrama beat them a bit of your needle, my below the William. D1 might do me. Kudo Lolo, Agudo Lolo, D1 might do me. Damn it, John, that's him. But John, that's him, what is it? And now again. Shanda. Shitchin. Ni roda ma hajin to sidna te tan chin le alu water passion Saint Chin
ချက်၄ချက်ပြည့်စုံရတယ်တစ်အလှခံပုဂ္ဂိုလ်သည်အနာဂံသမုတ်ရဟန္တာဖြစ်ရမယ်ဒါနဲ့မရသေးဘူးနော်နှစ်နိရောဓသမပတ်မှာထားခြင်းနိရောဓသမပတ်ဆိုတာတခြားမဟုတ်ဘူးလူဘဝနဲ့ဆိုရင်ပေါ့နော်ထမင်းမစားဘဲနဲ့9ရက်တီးတရားထိုင်နေတာမျိုးပေါ့နော်ဒါကိုနိရောဓသမပတ်လို့ခေါ်တယ်ဒါကအလှခံပုဂ္ဂိုလ်ဖက်ကဒါအလှခံဒါအလှရှင်စေတနာထက်သန်ခြင်းတကယ်ကိုစေတနာထက်သန်ကိုရှင်းနေမယ်တားလှူချင်တာပဲပြီးတော့အလှဝတ္ထုတန်ရှင်းစင်ကြယ်ခြင်းအလှဝတ္ထုတန်ရှင်းစင်ကြယ်တယ်ဆိုတာတမ္မာအာဇီဝနဲ့ရတာပြောတာမိစ္ဆာအာဇီဝနဲ့ရတာမဖြစ်အောင်တခြားလို့မကျင်လို့ဆိုတော့မဟာဒုတ်ပေါ့နော်မဟာဒုတ်ဆိုတာကြာဖို့မှာပေါ့နော်ပဏိဒသမနေလောင်းမဟာဒုတ်သိစင်ရတယ်ဒါပေမဲ့လေတန်ဃာတွေကိုဆွန့်လှူရမယ်ဆိုအတိတစ်ခုရတယ်ရတဲ့ပြင်သူကတန်ဃာတစ်ပါးတွေသူကယူလာတယ်သူတို့မိသားဆိုလင်မယားနှစ်ယောက်တည်းရှိတာပေါ့နော်သူတို့မှာလှူစရာမရှိဘူးတန်ဃာများလှူဖို့ဆိုတော့မဖြစ်နိုင်ဘူးတစ်ပါးစာယူခဲ့တယ်ယောက်ျားရောမိန်းမရောကြိုးစားပုံတွေကြည့်လိုက်အောင်စေတနာထက်တန်တယ်လူကံပုဂ္ဂိုလ်ခဏထားသူမသိဘူးလူကံပုဂ္ဂိုလ်ဘယ်သူလားမသိဘူးသူမသိဘူးစေတနာသိထက်တန်တာပဲယောက်ျားရောမိန်းမရောအခုခေတ်ဆိုမလွယ်ဘူးဗျစားစရာမရှိနဲ့ဘုန်းကြီးဘာလို့ပိတ်နာလာလဲဆိုပြဿနာမိမရှာအောင်မသူမိမမရှာဘူးသူမိမတိုင်စင်းထမင်းကူချက်ပေးတယ်အဝတ်ကူလျှော်ပေးတယ်ထမင်းကူချက်ပေးတာအဝတ်ကူလျှော်ပေးတာမိစ္ဆာစီဝမှာမဟုတ်တာဘာဖြစ်လို့နင်းကဒီလောက်ကြိုးစားနေတာလဲတဲ့ကြိုးစားမှာပေါ့ရှင်ကျမတို့အိမ်မှာလေသံဃာတစ်ပါးဆုံးကပ်ဖို့အတွက်တောင်းယူထားတာဆိုတော့လူတွေကလေအေးရောဆန်ပေးရတာနဲ့ပိုက်ဆံပေးရတာနဲ့သူရဲ့ယောက်ျားမာတော့တိုင်မိတယ်သူကလည်းမေးတယ်ဘအိမ်ရေလိုခြင်းလဲဘအိမ်ထင်ခွဲပေးရမှာလဲထင်ခွဲလဲတကယ်ကိုစိတ်ပါလဲပါခွဲတယ်ရေခန့်လဲစိတ်ပါလဲပါခတ်ပေးတယ်အဲ့ဒါလူစားလို့ပြောမလားမိစ္ဆာဇီဝလို့ပြောမလားပြောလို့မရဘူးလေဒါတမ္မာဇီဝပဲလေလင်မြတ်နဲ့စလုံးနှစ်ယောက်စလုံးစေတနာထက်သန်တယ်ပြီးတော့သူတို့ရှာဖို့ရရှိလာတဲ့ပစ္စည်းတွေတန်ရှင်းစင်ကြယ်တယ်ပြီးတော့လူကံပုဂ္ဂိုလ်တခြားလို့မဟုတ်ဘုရားဖြစ်နေဒါကြောင့်ဒီဘုံမှာချက်ချင်းကြိုးပေးတာလေဒီဘုံမှာချက်ချင်းကြိုးဒါကုသိုလ်ဘက်ကပြောတာအကုသိုလ်နဲ့ဥစဉ်ကြည့်အောင်စောကခံတဲ့ပုဂ္ဂိုလ်ဒီအနာဂံဉာဏ်ဖြစ်နေရမယ်ပြီးတော့နိရောဓသမပတ်ထားတဲ့ပုဂ္ဂိုလ်လည်းဖြစ်ရမယ်ပြီးတော့စောကတဲ့ပုဂ္ဂိုလ်ဒီစေတနာဆိုးရှိရမယ်ရုပ်မာလုံးနဲ့ပေါ့လေပြီးတော့လေးစောကားတဲ့အချက်၄ချက်ပြည့်မှလူစရလောက်တဲ့ပုံကိုယ်တွေကချက်ချင်းမြင်မျိုးမယ်။သို့မဟုတ်ဒီဘဝမှာဒုက္ခရောက်ပြီးတော့အဝစီကြမယ်။အခုကြည့်လိုက်လောကမှာရုံမှတဲ့ပုံကိုယ်အများကြီးပဲ။လက်နဲ့ပုံစံအစုံကန်ပြီးတော့ရုံမှနေကြတာ။ရုံမှခံတဲ့ပုံကိုကြည့်လိုက်လေအနာဂံတွေကရဟန္တာတွေကဟုတ်ဘူး။အနာဂံတွေမဟုတ်ရဟန္တာမဟုတ်ဘူး။သူတို့ရဲ့စိတ်ဓာတ်တွေဘလောက်ကိုရုံမှတယ်ပြောသူတို့အလုပ်တွေဘလောက်ပဲရုံမှတယ်ပြောစော်ကားခံတဲ့ပုဂ္ဂိုလ်ဘက်ကကြည့်လိုက်တဲ့အခါမှာနှိပ်ပါနေတဲ့အတွက်ချက်ချင်းကျိုးမပေးနိုင်ဘူးအဲ့ဒီမပေးနိုင်တာကိုသူအကြီးအကြောင်းတွေကမသိပဲနဲ့ကုသိုလ်ဒီလောက်ကြာရင်လုံးနေပြီကုသိုလ်အကျိုးမပေးသေးဘူးလားချင်းချင်းဖမ်းမယ်သူ့အမေပေးမယ်အမွေတော်မှာသူ့အမေမှာမသေးသေးပဲနဲ့ဘာလို့အမွေပေးရမှာတော့အဲ့ဒါကိုသူတောင်းအမေမွေမပေးသေးဘူးလားငါပေးပေးရမှာလားချင်းချင်းဖမ်းသူတွေကကံပေးမယ်အမွေကိုသူ့အမေပေးမယ်အမွေလို့ထင်နေမှမသိမရဘူးအဲ့ဒါကြောင့်လူရဲ့စိတ်ထဲမှာပေါ့နော်ဝိသေကိစ္စ obesity တဲ့လောက်ထားတဲ့ကုသိုလ်နဲ့ပတ်သက်လေလူတွေကတန်တရားဖြစ်တတ်တယ်တဲ့ကုသိုလ်ကျိုးဆိုရှိလို့လားကွာငါတို့ကုသိုလ်လုပ်နေတာကြားပြီအခုဒီကုသိုလ်ကျိုးမရသေးဘူးဒါကတော့မြင်ရထင်ရတဲ့ကုသိုလ်ကျိုးပေါ့နော်တချို့ရှိသေးတယ်ကောင်းတာလုပ်ပြီးတော့ချီးကျူးမခံတာဆဲခံတာလေကိုကောင်းတာလုပ်တယ်လုပ်တာတော့ကုသိုလ်ဆဲခံတာလေလုံမိတာပေါ့မှားတာလုံမိတာပေါ့မှားတယ်ဆိုတာဝိသေကိစ္စဆဲလဲဆဲခံတယ်လုံဆဲတာသူကိစ္စကိုဘယ်တော့မှတန်တရားမရှိနဲ့ဒါမှမရဘူးလူတွေစိတ်ထဲမှာတန်တရားရှိတာ哦ဝိသေကိစ္စ obesity တယ်
ကောင်းတာလုပ်လည်းမထူပါဘူးကွာကောင်းတာလုပ်တဲ့ second လို့လုံးနေတော့ဘူးအဲ့လိုဖြစ်သွားတာအဲ့ဒါဝိသိကိစ္စ opposite ခေါ်တယ်မလို့ပုရုဇဉ်တွေတော်တော်မလို့အရိယတွေဖြစ်မှဆင်ပြေတာပေါ့နော်အရိယအပြည့်စာသင်စရာမလိုတော့ဘူးသူအော်တိုသိသွားတာသူသစ္စာလေးပါသိတာဟုတ်ဒီလောက်ပြောစရာများတယ်ကြည့်တော့အဖြစ်သိကြတယ်ဒီလူတွေဘာလဲဆိုတော့သိပြီးတယ်ဒီလောက်ပြောနေရတယ်ဆိုတော့သိကြတယ်ဘာလဲဆိုကိုယ်သိပြီးသားဟုတ်ပြီနော်အဲဆိုရင်လောဘလည်းဖြစ်နိုင်တယ်ဒိဋ္ဌိလည်းဖြစ်နိုင်တယ်အတ္တဒိဋ္ဌိအပိနိုင်တယ်ဒီရာဂ opposite ဆိုတော့လောဘပြောတာဒိဋ္ဌိ opposite ဆိုတော့ဒိဋ္ဌိပြောတာကိုဝိသိကိစ္စ opposite ဝိသိကိစ္စဖြစ်လာပြီစိတ်ချကုသိုလ်မှာတန်တဲ့ရှိရင်တော့ဒီလူကုသိုလ်ဆက်မလုပ်တော့အဲ့ဒါဒုစရဖြစ်ခြင်းအစားပဲလုပ်တဲ့ကုသိုလ်ကိုလောဘဖြစ်တာပဲပြောပြောကျင့်တတ်တာပဲပြောဒီတော့အကုသိုလ်မလုပ်ဘူးကုသိုလ်ပဲထပ်လုပ်မှာဥပမာဆိုပါစို့ကိုယ်ဖုန်းကြီးကြီးညိုတယ်အဲ့ဖုန်းကြီးကသူပင့်တိုင်းလာတယ်ဆိုတော့နောက်တစ်ခါသူထပ်ပင်းအောင်မှာပဲလေကုသိုလ်ပဲထပ်လုပ်နေမှာပေါ့ရှင်းရှင်းလေးလေဘာဖြစ်လို့လဲကျင့်တတ်လို့လုပ်ကြလေကျင့်တဲ့ဆိုရင်ဘလောက်ပဲလောဘမှုစိတ်ဖြစ်တယ်ပြောပြောကုသိုလ်ထပ်လုပ်တယ်ဒါပေမဲ့ဝိသိကိစ္စတန်တရားရှိရင်ကုသိုလ်မလုပ်တော့ကုသိုလ်ရခြင်းအစားဝိသိကိစ္စပဲဒီလည်းဒီတိုင်းပဲငါလူတဲ့လေထပ်လုံးမှာပဲငါလူတာလေထပ်လုံးအဲ့လိုထပ်လုံးမှာထပ်ပြောအောင်မှာပေါ့မလူဘက်နဲ့ငါလူပြောလို့မှမရတာအဲ့ကြောင့်ဝိသိကိစ္စကအကုသိုလ်ဖြစ်ခြင်းရဲ့အစပဲကုသိုလ်မလုပ်တော့တော်ငါတို့ကုသိုလ်လုပ်တာကြားနေခုလည်းကြိုးမပေးဘူးဘယ်ကလာပြီးမှတော့ခုနချက်လေးချက်ကိုလေ့လာရတယ်ဒါဥစဉ်တော့ကံမပစ္စည်းအောင်ပြန်ပြောပေးမှာပေါ့နော်အခုတော့နည်းနည်းဖြုတ်ပြလိုက်တဲ့ချမ်းမဟုတ်ဘူးဒီကြားထဲမှာဥစဉ်ပဲတင်တန်းပြက်ပလားအဲ့လိုမှဒီတက္ကသိုလ်ပဲတင်တန်းပြက်မလားမသိဘူးပေါ့နော်ဥစဉ်ပဲကတော့မပြက်ဖို့တတ်နိုင်တော့ကြိုးစားပါတယ်ချင်းနေမကောင်းလို့သာရတာပါပုံမှန်တော့ဥစဉ်ကမပြက်ပါနော်ဟုတ်ပြီကုသိုလ်ကြောင့်အကုသိုလ်ဖြစ်တာရမယ်နော်အဲ့ဒါဝိသိကိစ္စ opposite ပြီးရင်နောက်ထပ်လာမယ် audition opacity audition opacity ကုသိုလ်လုပ်ပါရဲ့ဝုဒ္ဓဝါဒနဲ့ဒီလိုတွေတွေးလည်းမတွေးနိုင်ဘူး audition ဆိုတာပြန်လွှင့်တယ်သူပြောတာဟုတ်ပြန်လွှင့်တယ်ဆိုတာသိရမတွေးနိုင်တာပဲလေလောက်တာတော့ကုသိုလ်ပဲအော်ဒေစာဖြစ်တယ်ပြန်လွှင့်တယ်ကုသိုလ်ဖြစ်အောင်မတွေးဘူးဘိုးတူဝါဒလောက်တာမျိုးပေါ့နော်ပြီးတော့နောက်ထပ်လာအောင်မယ်ဒေါမနတန် opacity ဒေါမနတန် opacity ဒေါသဖြစ်တယ်တဲ့လောက်တာကုသိုလ်တွေးရင်ဒေါသဖြစ်တယ်ကြုံမှုမှာပါတော်ပြီဒီကြောင့်တော့နောက်မသွားတော့ဘူးဒီလိုတော့မလှူတော့ဘူးလှူတာပေါ့မှားတာလှူတာပေါ့မှားတာတော်ပြီအဲ့မျိုးအဲ့ဒါဖြစ်မှုမှာပါနော်ဒေါသတော့တော်တော်များဖြစ်ဘူးတယ်အခုကမလို့ဘူးဗျာအခုခေတ်ကတော့ဝိမု ക്തി ခေတ်လို့ခေါ်တယ်အခုခေတ်ပေါ့နော်ကလျုတ်ခေတ်ဆိုတာပြက်ခေတ်ဝိမု ക്തി ခေတ်ဆိုတာလွတ်တဲ့ခေတ်လူတွေတော်တော်များများကတဲ့ပရမတ်တန်ပို့ကြလာလိမ့်မယ်တနေ့ပြောမယ်ဆိုတော့ရုပ်တန်နန်းတန်အဘိဓမ္မာတန်ကိုပို့ကြလာလိမ့်မယ်သူသာသနာ2500ကျော်ရင်2500ကျော်ရင်ဟုတ်တယ်သာသနာ2500ကျော်သွားပြီသာသနာ2500ကျော်တဲ့အခါမှာဝိမု ക്തി ခေတ်တယ်ဝိမု ക്തി ခေတ်ဝိမု ക്തി ဆိုတာလူတွေတော်တော်များများကကုသိုလ်လုပ်ပြီးတော့လေလောကမှာဖြစ်ပြနေတဲ့ຢာကိုညီငွေလာလိမ့်မယ်တဲ့သံဝေကများရပြီးတော့တဲ့လွတ်ချင်တဲ့စိတ်တွေပိုများလာလိမ့်မယ်တဲ့ဒါလည်းအမှန်ပဲဗျသူများတော့မသိဘူးဥစ္စာတော့လန့်နေပြီဟိုဒူဘွားကြီးရောဥစ္စာတော့အသက်ကဘာမှမရှိသေးဘူးအတွေ့အကြုံတွေကကောင်းတဲ့တွေ့အကြုံကနေပြီးတော့မကောင်းတဲ့တွေ့အကြုံကတော်တော်များတယ်ဥစ္စာ generation Z မဟုတ်ဘူးလေဝိုင်းလည်းမဟုတ်ဘူးတော်ကိုချင်းနေဆိုးနေပြီဦးဇင်းတို့ကအဲ့ဆိုတော့တွေးကြုံရတဲ့အတွေ့အကြုံတွေကလူတစ်ယောက်ရဲ့ဘဝမှာလေတာဝေကရားစေတယ်လူဘဝဆိုဒီလိုမျိုး
Dokare Miana Bala. Allo, Doka Mia Bala, do the book of Miada Kego, we move the Kelo. A good luneri, Tomo Luleri, Tomo Lugiri, Tromiaga, we move it. A dream, manai. Mara do your yellow. Mano, Manada, Genton Jed, Kego Yalabi. A cookie, a cookie. That we move the Keko. Eddie, we move the key of their karma. Mara Bogo in the Yam Shibu. Do you go to the bono? Coco Bibia Dinare. But do go payame, but do Kayam the Tigore. Adi Jarema was in Pony 3 times. Pony Broma, Kuma Pinny, Ahudo Seco, Tomapio. Topia was away, but I'm a lumbia, who are leader. Counts on Obia. A lamp or a temabia. I don't tell you the papillars, Lurigali. She, Domina obesity, Tito Pony to water. Mara, Chidwara. Lubura Valley. Papillane, Domina than obesity. Now let Mulu Chidwara. And I have to show you my main Mulu Papilla. Mabunevio, Mulu, Miai, Ponies on Chido. Say, Chan. We don't know the dynamic. Lucian Shinilo, Jetty Nina. Lucian Teama machine was to me. I can't think I would have a $10. Segumina was in a Riam hobo. At that they can be the agent that I'm putting a power. Say, Chan, you tell him. And there was no one. Go to the Lucian way, daughter, the people, the Miai. A Miai. Below bay, check the Yabi, Tomabione, below bay, Machete Yabi, Tomabione, particularly. Flew tarde, Kudo Shinduiga, Twitter then, I could pita Muko, Pony the Promalo. Shishini, we went to go Jadwabi, to talk with Jadwabi. Kuna talk na September, no? Low Timaba, Passos of Timaba, no? I don't know that obesity. Toda Pinijara, Doda Pinijara. But you never Slulem Luginobu. Slulem Luginos, Detilemo, Sixalemo, Doda. Here, Slubina would be and Marlo Tina. Can you lumialo? Can you look at Yuma? Maybe you can be Lumialo. No? Raja, a team of Mazine, Slubida, Kudo the Kubu, Agudo, Baroma, Kimakan, Nelu, Yora, Abime, Sakani, that Veraba, Tiani, the Gamlo. A ream hold it to a papilla, a dream, Mother Day, a beauty, Mother Day. A dream, Mara Shibizi, a Biom Mazin, and not love Mazin. A Bioma love mine, can Yama solo. Baroma Tomabione, we're going to do in the Johnny Habit. Zunoma. Tomabio, Pora, the gauge you with a Tata, Gango Yonjida Pogorica, a ma of Mamma Dire, and a Malabo, E.G. Ludia a Mamma and Dividend, many nine, Matanai, Piomi at a what sea gang call it. Was he gan born now? Malone. Yamana, as we dominate than out bait city. We don't pull with those in Andy. Tajato, Dobida. Pobe. To say Nandi Kunaga Dana de la Pavida, Edidana de la Bona de Bobe to say Nandi. Look at Vide Aya Alongo, Pavile, Ata Didi, Ata Didi, B. Nandi. Kunaga the Kuzi. A good job. Say them a pound on it, or so Sweden and Diaz and Sonan and Arabo, Obe do say Nani, a Jinga local ya alongo, Ada lady, Diade, Binadity, Ta, the board Chari, Peter Araba, Rago obesity. Tan Araba Rago obesity. Rango, a jump you dog, Ragale Pide. Time to do when deity obesity, Wisikis are obesity, dominant than obesity.
Deti le pinande, Wisiki Sale Pinande, Ode Sale Pinande, Domina Dale Pinande. Tanga Saman Bogori Biora. Zanem Sande, who can sign. Zan the money pit a day. Send the Mariga, Papita Suro. You know, Taman Bono, Ogori, Aku Pita, son of Samba, who is Sanyaka Bogori. Zana Wotedoa. Zana Wotedo. Zan was at a Bogori. Zana Tana Bida Kama. Zana Atati. Zana Ata Didi. Zango Chita say pit, yeah. Kango Chita say pit, son of Sambo. Who's Zan Chita say pit? Loba Bay. Araja or Naro Abu the Veda Pasana Mando. Okara Mapina Bono. Zana Ata Didi. Pido a beat Nandi. A beat Nandi. Araba Rago Ope City. Raja Biro Ragapide, Papimania Mesura, to be dearly. Premezan Bida Bogo de Yoga, Zamwenzala de, Premezan Tare, and is Zango, Sedema, Soe Bido, China de, Pido, then Araba Rago obesity. And is Zanjo Shaman Boa to be China Nida. Raga for them. Pido Deti obesity. Deti land, Pide, we seekers are obesity, we seekers are Pina there. Pido Odes and obesity, Odes are Pina there. That's then Kuna Biogada can go jump you with Akudo Pina the low, Zan go jump you on it, Akudo Pina there. Dona Piraja to the view, Sani Brihini, San Shodwai. Coming on that cookies out of Mohoba, Sayara Bogori. Dr. Lame, Sani Brihini, San Shodwai Kama. Zani Brihini. San Shodwai. Webdi Darida, Webdi da Breda. Webdi Darida, sick, the long, Sierra, one of the nine boy. Orderly, Zanyada, San Shodwai. Chabumabo, Queli, Zamagazani, Sangazara, Miani, Kaman, and Yada de Sula. Seroli, Tugo, Somali. In Pali, Sony the 11, no? Dominant ability. Do, and then obey city. Seron David, Queen David Biore, Queen, Zani Demikazani, Zan Gazara, Miani, Kaman and Yada de Gamada, can they amuse me? Can amuse me and Yada de Tabimeli, the Queen Lia, Nim Nebu. Kongi Makna, Pian, Minio. Yabulivia, Puruzin to Yasega, Yima Manina, Kongi Pian the Inn. Toto Piadakama, Totia Comaladia, Tin Queen, the chain Sunida. I did the chain tango, Laya Vido, San Shaw Valley. Also a Comalina, ya. A Comalia, you can lead. You can lead a chum. People Mayaba Wubia, a chum Mabuzura, Kumjeda Bama Bona. You also a Kelos. You can't do like that. Commonly, Miss can lie on it. You don't account to Lula Kambama, Amma to attend the Triade. Oh, Sarah Biorezaga, they manabe. Kunga Mabi. You don't come again who can be. Kaman and Yada Dezoa. Hope that way. Mabi. Dominant than of it succeed. I have can load the Bogore, Aku the Vida, son of Sambu, Zayada Bogodama, Aku the Pita day. Did I know the time tinily?
ပရမတ္တကသမာဓိရဇံခဏထားလိုက်အောင်သမာဓိရဟိုကောင်းလိုက်တာထိုင်ရတာတိတ်ကောင်းတာပဲဒါပေမဲ့ဆွမ်းစားခြင်းရောက်လို့တန်ကြောက်ခောက်လို့တာကိုကထလာစားဒါပေမဲ့ဆွမ်းစားတာမှညမစားနိုင်ဘူးအချိန်နဲ့ပါလာတာထိုင်လို့ကောင်းတယ်ပေါ့လေသမာဓိရကောင်းလိုက်တာဟောနောက်တစ်ချိန်ထိုင်တယ်အရင်ချိန်လောက်ထိုင်လို့မကောင်းနောက်တစ်ခါထိုင်တယ်အရင်ချိန်လောက်ထိုင်လို့မကောင်းဘူးအဲ့ဒါရှော့သွားတယ်သမာဓိနဲ့ပတ်သက်ပြီးဘာဖြစ်လဲ dominant and opposite စိတ်ထဲမှာမကြင်မနှံ့ဖြစ်တယ်အဲ့ဘာဖြစ်လို့သမာဓိမရတာလဲခုနကရပြီးပြီလေအခုဘာဖြစ်လို့မရတာလဲအဲ့မျိုးအဲ့ဒါ dominant and opposite တွေခေါ်တယ်အဲ့ဇန်ကိုအကြောင်းပြုပြီးတော့ခုနဦးဇင်းပြောတာကဇန်နဲ့မဆန်ဘူးเนาะသမာဓိကိုအကြောင်းပြုပြီးတော့ဒေါသဖြစ်တယ်ဆိုတာပြောပြတာပါအဲ့ကြောင့်ဒါနလောက်တဲ့ပုဂ္ဂိုလ်တွေသီလစောင့်တည်တဲ့ပုဂ္ဂိုလ်တွေလောဘလည်းဖြစ်တတ်တယ်ဒိဋ္ဌိလည်းဖြစ်တတ်တယ်ဝိသိကိစ္စလည်းဖြစ်တတ်တယ်ဩဒေသလည်းဖြစ်တတ်တယ်ဒေါသလည်းဖြစ်တတ်တယ်အားလုံးပြန်ပေါင်းမယ်ဒီမှာလောက်တာကကုသိုလ်နော်ဒါနပြီးတော့၅ပါးသီလ၈ပါးသီလပြီးရင်ဇန်ဆိုတာကပထမဇန်ဒုတိယဇန်တတိယဇန်စတုတ္ထဇန်ကုန်ပါတယ်သူစန္ဒာကအာကုသိုလ်မဖြစ်စေတဲ့ကုသိုလ်တစ်မျိုးရှိတယ်အဲ့ဒါဝိပဿနာပဲဒီထဲမှာပါအောင်ဝိပဿနာအာကုသိုလ်မဖြစ်စေဘူးကြည့်အောင်ဒါန၅ပါးသီလ၈ပါးသီလဇန်ကိုအကြောင်းပြုပြီးတော့လူတွေမှာဖြစ်တတ်တယ်လောဘလည်းဖြစ်တတ်တယ်အဲ့တော့အတ္တတွေအဘိနန္ဒတွေရာဂော opposite ပဲလောဘလည်းဖြစ်တတ်တယ်ပြီးတော့ဒိဋ္ဌိလည်းဖြစ်တတ်တယ်ပြီးရင်ဝိစီကိစ္စပြီးတော့ဩဒေသပြီးရင်ဒေါသဒါဟုတ်တယ်ဖြစ်တဲ့အကုသိုလ်ဒါကဖြစ်ခဲ့တဲ့ကုသိုလ်ဟုတ်ပြီနော်အဲ့တစ်ချက်ခွက်လိုက်တယ်ကုသလောဓမ္မောအာကုသလတဓမ္မတာအာရမဏပစ္စေနာပစ္စယောဒါနဆိုတာကဒါနန္တတဝါသီလသမာဓိတောဥပဒထကမ္မကတ္တဝါတံအတ္တဒေတိအဘိနန္ဒတိရာဂော opposite ဒိဋ္ဌိ opposite ဝိသိကိစ္စ opposite အောက်ဒေသံ opposite dominant and opposite ဒါနတစ်ခုအကြောင်းပြုပြီးတော့အကုသိုလ်အလုံးဖြစ်နေတယ်သီလလည်းတရားပဲ၅ပါးသီလ၈ပါးသီလကိုအကြောင်းပြုပြီးတော့လောဘဒိဋ္ဌိဝိသေကိစ္စဩဒေသဒေါမနတာဖြစ်နိုင်တယ်ဇန်ကိုအကြောင်းပြုပြီးဇန်လျှော့ရင်ဒေါသဇန်လျှော့တာမဟုတ်ဘူးရပြီးသားဇန်ပဲဇန်ဝင်စားပြီးပြန်ထားတဲ့အခါမှာဇန်တွေ့ရင်လောဘဒိဋ္ဌိဝိသေကိစ္စဩဒေသဇန်လျှော့သွားရင်ဒေါသရမယ်နော်ဒါအတင်းချုပ်မယ်ဒါဆိုရင်လူတိုင်းဇန်ခုတော့ဇန်ပြသေးပေါ့နော်ခဏထားလိုက်ဒီဇန်ကဖက်လိုက်မယ်အခုလက်ရှိဒါနလုပ်နေကြပါတယ်သီလဆောက်တည်နေရပါတယ်၅ပါးသီလရော၈ပါးသီလပေါ့နော်လောဘအဖြစ်မခံပါနဲ့ဒိဋ္ဌိအဖြစ်မခံပါနဲ့ဝိသေကိစ္စတန်တရားမဝင်ပါနဲ့ဩဒိသဘာလို့နေမှမသိတာမျိုးမဖြစ်ပါစေနဲ့ဒေါသမကြင်မနဲ့မဖြစ်ပါနဲ့လုတ်ပြီးသွားပါပြီဒါအားလုံးလုတ်ပြီးသွားပြီကုသိုလ်လုပ်ပြီးရင်ကုသိုလ်ပဲဖြစ်ပါစေအကုသိုလ်အဖြစ်မခံနဲ့အဲကြောင့်ကုသိုလ်ရဲ့အခြေအနေတိုင်းကုသိုလ်ဖြစ်တဲ့ဆိုယုံကြည်ဖို့အတွက်တစ်လောဘအဖြစ်မခံနဲ့လှူပြီးသွားပြီပုဂ္ဂိုလ်ကြောင့်မတွေ့နဲ့ပုဂ္ဂိုလ်ကြောင့်တွေ့ရင်ဒိဋ္ဌိဝင်မှာဆိုလို့ကုသိုလ်လုပ်တယ်ပဲတွေ့ဝိသေကိစ္စမဖြစ်ဖို့အတွက်ကုသိုလ်ရဲ့အကြောင်းကကုသိုလ်ကျိုးပေးမှာပေါ့အကြောင်းရှိရင်အကျိုးပေးကိုပေးမယ်ဆိုယုံကြည်ထားတာဝိသေကိစ္စမရှိတော့ဘူးဩဒိသမဖြစ်ခြင်းရင်ကုသိုလ်လုပ်တဲ့အခါမှာတတိထားပေးရတယ်သူ့ဘောဒီပေးမှဖြစ်မှာလောဘဖြစ်အောင်အာလောဘဟုတ်ပြီနော်ဒိဋ္ဌိမဖြစ်အောင်ပုဂ္ဂိုလ်မတွေ့နဲ့ကုသိုလ်တွေ့ပုဂ္ဂိုလ်တွေ့လဲဆိုအလှခံပုဂ္ဂိုလ်တွေ့တာမျိုးဘယ်သူလို့အဲ့မျိုးမတွေ့နဲ့လောက်တဲ့ကုသိုလ်ပဲတွေ့ဝိသေကိစ္စမဖြစ်အောင်အကြောင်းကိုတွေ့အကြောင်းကိုသိပြီးသားမှာကုသိုလ်အကြောင်းဒီကုသိုလ်ကျိုးပေးပါလိမ့်မယ်ဩဒိသမဖြစ်အောင်
တိဆောင်တာဒေါသမဖြစ်အောင်ဒီတာထားပါဒါကုသိုလ်ကအကုသိုလ်ဖြစ်စေနိုင်တာမို့လို့အကုသိုလ်မဖြစ်ခြင်းကုသိုလ်ဖြစ်အောင်ထားတယ်နေဒါမှနော်ပြန်ပြောပေးမယ်ဒါနလုပ်တဲ့ပုဂ္ဂိုလ်တွေသည်ပစ္စည်းဥစ္စာကိုလှူဒန်းပေးကမ်းတာဖြစ်တဲ့အတွက်လူချင်းတဲ့စိတ်မမွေးပါနဲ့ပုဂ္ဂိုလ်မကြည့်ပါနဲ့သံတရားမရှိပါနဲ့ဂယုဆိုင်ပါမေတ္တာမပြည့်စင်နဲ့ဒါနလုပ်ရင်ရမယ်နော်နောက်ထပ်လာမယ်သီလက2မျိုး5ပါးဖြစ်ဖြစ်10ပါးဖြစ်ဖြစ်ရမယ်နော်ရလာမဲ့အကျိုးကိုမျှော်ကိုးနေစရာမလိုဘာဖြစ်လို့လဲမျှော်ကိုးရင်လောဘဖြစ်မှာ哦မျှော်ကိုးမနေနဲ့ငါလုပ်တယ်လို့မတွေးနဲ့ကုသိုလ်လုပ်တယ်လို့တွေးပြီးတော့ဘာမှကောင်းတဲ့မှာတန်တရားမရှိနဲ့အကြောင်းတရားတွေအကျိုးပေးလိုက်ပြီးတော့သီလယူရင်သီလဆောက်တည်ထားရင်ဂရုစိုက်ပါစိတ်မလွင့်စေနဲ့တတိထားပြီးတော့သီလယူထားတဲ့ပုဂ္ဂိုလ်ဒီဒေါသမပြောင်းမေတ္တာပွားပြရတယ်ရမယ်နော်ဒီလိုမျိုးဆိုပြောပြနိုင်မှာလောက်တာကုပ္ပဇ္ဇဥစဉ်ပြောရမှာလေဘာဖြစ်လို့ဒါနသီလလုံနေရတာနဲ့အကုသိုလ်ဖြစ်တာလဲဆိုရင်မတွေးတယ်လို့သို့မဟုတ်အတွေးမမှန်လို့အတွေးမှန်တာတခြားကြောင့်မဟုတ်ဘူးအသိအမှန်လို့လောဘကဘာကြိုးပေးတယ်ဒိဋ္ဌိကဘာကြိုးပေးတယ်ဆိုတာတကယ်သိတယ်ဆိုရင်အတွေးပါမလဲအဲကြောင့်တမ္မာဒိဋ္ဌိတမ္မာသင်္ကပ္ပအရေးကြီးပါတယ်နော်ဒီနေ့လည်းပဲတခုပဲပြီးမှာပဲကုသိုလ်လုပ်တဲ့ပုဂ္ဂိုလ်တွေအတွေးမှားရင်အကုသိုလ်ဖြစ်နိုင်တယ်ဒါကြောင့်မို့အကုသိုလ်ဖြစ်နိုင်တာမို့လို့အကုသိုလ်မဖြစ်အောင်တွေးတတ်ဖို့အတွက်နောက်ကနေလို့ထပ်ပြထားပါတယ်နော်ဒီလောက်သင်ထားတာတော့အကုသိုလ်ဖြစ်တော့ကိုဖြစ်ကိုခံမင်းဖြစ်ချင်မှာတော့မင်းခံပေါ်ဆိုတဲ့တိုင်ပေါ့နော်ဦးဇင်းတို့ဘာမှလုပ်ပြလို့မရဘူးဘုန်းကြီးရဲ့အလုပ်ဟာသို့မဟုတ်ဖေယားယဟန္တာသံဃာမြတ်ရဲ့အလုပ်ကကဲတင်တဲ့အလုပ်မဟုတ်ပါဘူးကိုကဲတင်ဖို့အတွက်နီလန်းကိုတွေ့တဲ့လူကိုလုပ်ပါတယ်အဲကြောင့်တောပိပန္နောဥစုပိပန္နောညာပိပန္နောတာမေစိပိပန္နောဟာသံဃာရဲ့အလုပ်ပါကောင်းကောင်းကျင့်ဖို့တဲ့ဥစဉ်ပြောပြတယ်ဖြောင်းဖြောင်းကျင့်ဖို့တဲ့ဥစဉ်ပြောပြတယ်ဒီထက်ပိုပြီးပြောပြစရာမရှိတော့ဘူးဘာဖြစ်လို့လဲဥစဉ်တို့ကုသိုလ်လုပ်တဲ့ပုဂ္ဂိုလ်တွေအကုသိုလ်ဖြစ်မှမသိဖြစ်နေကြတာဒါအာရမဏပဲဒါကြောင့်အတွေးမမှားစင်တယ်အတွေးမှားရင်အာယုံမှားတယ်အာယုံမှားရင်အကုသိုလ်ဖြစ်တယ်ခက်တာအကုသိုလ်ဖြစ်မှလည်းမသိဥစဉ်သိရောပေါ့နော်အဲ့တော့ပုဂ္ဂိဆိုင်နာမှာပေါ့နော်အရင်ကနဲ့ဆိုင်ပေါ့အဲ့ဆိုရင်အရင်ကနဲ့ဆိုင်ကုသိုလ်ပို့တိုးလာလိမ့်မယ်ကုသိုလ်တိုးရင်အကုသိုလ်ပြောတယ်အကုသိုလ်တိုးရင်ကုသိုလ်လျှော့ပါတယ်အဲကြောင့်အပယ်မကြားခြင်းပါဘူးနိဗ္ဗာန်နဲ့နေခြင်းပါတယ်ဆိုတော့ပုဂ္ဂိုလ်တွေကုသိုလ်တိုးအောင်ကြိုးစားပါအကုသိုလ်နဲအောင်အကုသိုလ်ပေါအောင်လုပ်ပါနော်အဲကြောင့်တရားချစ်ခင်သူတော်စင်များမိမိတို့ဘဝရှင်သန်စဉ်ကာလမှာဒါနလည်းလုပ်ကြပါသီလလည်းစောင့်တည်ကြပါတရားလည်းထိုင်ကြပါလောဘိတဒါနစောင့်တည်ရတဲ့သီလကြောင့်အကုသိုလ်အဖြစ်မခံပါနဲ့ကုသိုလ်ဖြစ်အောင်ကြိုးစားပါကုသိုလ်ဖြစ်ပြီးရင်ဖြစ်ရင်ကုသိုလ်ဖြစ်ပြီးတဲ့နောက်မှာသစ္စာလေးပါးမြတ်တရားကိုပန်းချမ်းထင်တဲ့မျက်မှောက်ပြုနိုင်ပြီးတော့ဘုရားစာရှိအရိယသူတော်ကောင်းများမျက်မှောက်ပြုဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓသာသနာစီရံဒိဋ္ဌတုဗုဒ္ဓသာသနာစီရံဒိဋ္ဌတုဗုဒ္ဓသာသနာစီရံဒိဋ္ဌတုသာဓုသာဓုသာဓုဒီနေ့များအောင်ကိုကျမ်းမှာစိတ်ချမ်းသာကြပါစေ